ပါလျားလည်းဘုံကံရှိသူတို့ထာနေရှင်တော်မြတ်ဖရာရဲ့မိတွေတော်ဖိတဲ့ဘယ်သူလဲမိတွေတော်ဘယ်သူလဲမိတွေတော်ဟောရမီเนาะသုံးလောကဒေါတာရှင်တော်မြတ်ဖရာရဲ့မိတွေတော်ကြီးဖြစ်တဲ့ဂေါရမီထေရီမာကြီးရှင်တော်မြတ်ဖရာရဲ့သာသနာမှာဘေကုဏီမသူရဲ့သာသနာကိုရအောင်ရှောက်ထားတောင်းပန်ခြင်းဖြင့်ရှင်တော်မြတ်ဖရာရဲ့သာသနာကိုဝင်ရောက်လို့လာလိုက်တာဘေကုဏီမသူရဲ့ဝိနည်းကျင့်ဝတ်ကိုညီအောင်ထမ်းဆောင်ပြီးတော့မိမိရာထာရဲ့ယုတ်တရားနန္တရားရဲ့အပေါ်မှာမမြဲတဲ့အိဇာသဘောလေးမြင်အောင်ဆင်းရဲတဲ့ဒုက္ခသဘောတွေမြင်အောင်နဲ့ငါမပိုင်မှုဆိုတဲ့အနတ္တသဘောတွေညာလဲမှာရှင်းအောင်ဒီယုတ်တရားနံတရားမှာပဲဝိပဿနာရှုပွားပြီးတော့ဝိပဿနာဉာဏ်ဉာဏ်အစင်းစင်းရမဉဏ်ဘုံဉာဏ်အစင်းစင်းရတော်မူလိုက်တာမိသွေးတော်ကြီးဒီပရိသတ်ဒီဘဝကထွက်ခွာတော့မယ့်အချိန်မှာဘယ်အဆင့်ကိုရောက်သွားလဲ။မိရတော်ဂေါရမာမိရတော်ဂေါရမီဒီဘဝကနေဘယ်အဆင့်နဲ့ထွက်ခွာသွားလဲ။အဲ့ဒါကိုမေးချင်တော့ဟုတ်လား။မိရတော်ဂေါရမီထေရီမာကြီးဒီကိလေသာကင်းတဲ့ဖြစ်သွားရဟန္တာထေရီမာကြီးဘဝနဲ့ပရိနိဗ္ဗာန်ဆံသွားတာဒါကိုတော်တော်များများသတိမထားဘူးဟုတ်လားဟောဒီဘဝဟောဒီသာသနာမှာယထာရဲ့ယုံတရားနံတရားရဲ့ဘောမှာဆင်းရဲကြောင်းကောင်းမြတ်တဲ့ဝိပဿနာတရားတွင်မဟာသတိပဋ္ဌာန်တရားတော်မြတ်တွင်နဲ့ရှုမဲ့ပွားများတော်မူလိုက်တဲ့ဂေါရမီထေရီမာကြီးမိမိရာထတဲ့ယုတ်တရားနံတရားပေါ်မှာရအောင်ကြိုးစားရှုပွားလိုက်တဲ့ဝိပဿနာဉာဏ်မဉဏ်ဘုံဉာဏ်သည်ကိလေသာကင်းတဲ့ယန္တာထေရီမာကြီးဘဝရောက်သွားပြီဒီတော့ကိလေသာကင်းတဲ့ယန္တာထေရီမာကြီးဖြစ်တဲ့မိတွေတော်ဟောရမီဒီဘဝကနေပြိဋိဘံဆံလို့ထွက်ခွာတော့မယ်ဆိုတဲ့အချိန်ဘယ်ကိုကြွလာလဲဆိုရင်သာတော်ကြီးရှင်တော်မြတ်ဖရာထံကိုရောက်လာဘယ်ကိုရောက်လဲမိမိပရိသေဘသမဏိယကိုသတ်မှတ်ပြီးတဲ့အချိန်သာတော်ကြီးရှင်တော်မြတ်ဖရာရဲ့ဓမ္မောက်ကိုရောက်လာခါရပေါင်းမြောင်များစွာနဲ့ရှင်တော်မြတ်ဖရာကိုနှုတ်ဆက်ကြောပြီးတော့လျှောက်ထားတဲ့အထဲကခါရလေးတပုတ်ကိုအာယုံပြုရနော်ဘိညာမတာမဟိတိတိသုလဘာနာမမေဋ္ဌိနံဘုဒ္ဓမာတာတိယနာမံဣဒံပရမဒုလဘံဘိညာမတာမဟိတိတိသုလဘာနာမမေဋ္ဌိနံဘုရားမာတာတိယနာမံဣဒံပရမဒုလဘံပန္တိဘုသောနိဟောထောလေးတောင်းပါတော်မူပါသောသာသောကြီးမြတ်စွာဘုရားရေညောဘယင်မင်းမြတ်တပါဤမာတာမေရောဖြစ်သောမဟိတိမိဘရားကြီးသည်ဣတိဒါနမဤကဲ့သို့သောနာမည်မျိုးကိုဣတိနံဟောဒီလောကမှာရှိရတဲ့အမျိုးသမီးအသီးသီးတို့အတွက်သူလဘံမခက်ခဲမပင်မဝဲနဲ့အလွန်ပင်ရလွယ်လှပါသည်မြတ်စွာဘုရားသာတော်ကြီးမြတ်စွာဘုရားတဲ့ဟောဒီလောကကြီးမှာရှိနေတဲ့အမျိုးသမီးတိုင်းဟာဆိုရင်ရှင်ဘယင်ကြီးတစ်ပါးရဲ့မေတော်မဟေတိမိဘရားကြီးဆိုတဲ့အမည်မျိုးကိုရဖို့ရန်
tu lebane alongo lueku labare. Relai amyotami dai ha, shimaye medo bibiyaji pshipo luedala khatala. Shimaye yidabaye medo ji pshipo ya adwa alongo lueku labare miyaswabhaya. Taligo tabai shalai. มีเรื่องก็ได้มีดัชชีเทศาสิโนมยาพยาดัชชีเทศาลงมาเช่าเขตที่สกาลีปริตัยเปลี่ยนตัวจีละเนบ่าวบลาวจ้าแต่ท้าวงาอย่างงาเสียอัตมาไม่ใช่กูละลงเอตอนเนบ่าวเนท้าวงาอย่างงาเสียโยกาละตาโรยิสิโนมยาพยากาเลดัชชีเทศาสิโนมูเรอเจ เมโรยีมีเวโรกรมีเลดัชชีเทศาสิโกมูเรเอเจปรินิพพานโมยันตวะอลนิกะเตนิยะตินะยอกนาเรอคาเมโรยีเยชอกทาเรสกานีตาโรยีเตหอริโลกามาชิเนจาเรมโยตมิอติติขาโซเยชิมะยินตะบาเยเมโร มหิติอมียะเดมีบยาจีโซเรบ่วยกูยาโบยาอลอกโดยกูละบาเดไปได้บาเรเนี่ยด้วยกูเรไอ้นี่ลงเอตอนเนบ่าวณท่องงายากะสกาลีฮะดีกะนี่จี้ละอุเซนโนยะขึ้นมาอลอนโตดัดละเดเปียงเล่ละเดเขจีไตปันนี่โตดัดหนีไปแม้อุชุหมู่หนีไปมาชิมเยสนิทโซดา ตอนนั้นเราเรียนมาไม่ใช่บูระใช่เลยดีกันเลยอุเซนโอบะก็ทวดว่าเลยยูริยามาเชื่อมเย่ไม่ใช่บูระใช่เลยนะมาตุโรเชื่อมเย่ก็ปริตัยพยาปีกุกวยาพินเอกุกวยจาระฮัลโหลที่เราอันนี้เราในงานยูริยาในงานมาเลยเชื่อมเย่ใช่เลยจับมาในงานบรูไนในงานในงานมีอุซงมาก็ปริตัยคิดดีเปียงเล่ลาโดเล โอ้ชมบุญเนี่ยเป็นมาเสียไม่เห็นสุดาเปล่าตัวละเสียไม่มาเปล่าเองเสียไม่เห็นเมรุสุเรอมีกาปริตัยเปล่าบ้างละถ้าเจ้ามีด้วยตัวยิ่งเศร้าเกิดสกามยาอ้าวบอกกันเลยลงเอเร่เนี่ยบ้างนัดท่องหายงาเสียจ้ากาเศร้าเกิดที่สกามะอากูเฉยดีมันไม่รู้ละตาตัวยิ่งพยายามเนี่ย หอยโลกามาชินิจาระมโยตมิอติติไรหาโซยเสมียินยิระบายเมโรภิโพยะอัตวะอโลโกลวยกูลาบาระพะยาโทเกโตเรเสมียเมโรภิโพยะลวยกูเมลวยกูญาโตเนโพธมาตาโทธะทุจาสินโนมยะพะยาเยเมโรหุโต ยานามังโลกุตระเนสัมมิเนเจียมีมโยติอดีตันติอิโลกานัยเทชะมะตุยสิโลนิบาเมอิดานามังพะยาเมรอขอทุลิทวามีมโยกรอเอธีนังหอริโลกามาสิยาเดอมโยตมิอดีติโลหาโซยบรมะโทลวัง กบากวารีอาจารย์ยามายาเกตุจงอโลยาเกเรอมีดูยิบเชบาเบโดติพยาสาธุสาธุสาธุอาศัยพยาเรเชื่อไม่เอเมรอบเชบอยันด้วยกูเป็นด้วยกูญาติเลย ตลอดกาลมาตัสสุดาเป็นดอมูเรพยาเสียนปริตัยกบาดคุมาพยาพันสุเบเป็นเลยหอยบัดกบามาปริตัยลีสุมยาอุเซนุมยาสวาพยามาเป็นไงวะปริตัยตัสสุรีดาเป็นดอมูเรพยาเสียนสุราสิเดโนพยาเสียนกรอมยาจีเอเมรอสุรายอมสีลาบุลา ตัวต่อไปได้ปปปนนนหอยนะโพดามาดาดูเดดูจ้าพยาเสนได้ไหมเมรอหุดอยานามาอาจียมีโยติอดีตนันดีอิโลกามาเทชาสินิบาลีพยาเสนปวดท้องหลานเลยอัดว่าจ้าพยาเสนเมรอสุราเลเวเทชาสิบาลีพยาตัวต่อเลเว
ဒီလောကလုံးမှာတဆူတာပွင့်တော့မူတဲ့ဟောဒီဘုရားရှင်ကိုတော်မြတ်ကြီးရဲ့မေတော်ဆိုတဲ့အမည်ကိုရဖို့ရန်အတွက်ကြတော့ဒီလောကမှာရှိနေတဲ့အမျိုးသမီးအသီးသီးတိုင်းဟာဆိုရင်ကဘာတွေအကြကြီးကြာအောင်ဆောင်ခဲ့ပြီးမှရခဲ့တဲ့အမည်ကိုရခဲ့တာပါလွယ်ကူတဲ့အမည်လားရခဲ့တဲ့အမည်လားရခဲ့တဲ့အမည် ရှင်တော်မြတ်ဘုရားကိုဘယ်မှာဖွားမြင်တော်မူလဲလုံမဏိသာမောအင်းညင်တော်ဘယ်သူဖွားလဲမေတော်မာယာမေတော်မာယာကဖွားမြင်ပြီးတော့ပရိသတ်ရေလောကထဲမှာအကြကြီးနေခွင့်ရရဲ့မရဘူးတလောကလုံးငယ်ညွယုံဥကိုယ်ပူဇော်တိုက်တဲ့ရှင်တော်မြတ်ဘုရားဖြစ်လာမဲ့ဟောဒီသာယရဏာကိုကိုဒီနာယုံကြီးဟုတ်ပါ ခရီးသားယန္နာကိုပရိသတ်လုံးမနေသားမောအင်းညင်းတော့မှာဖားတော်မူပြီးတဲ့အချိန်မေတော်မာယာနဲ့ရွာစံတဲ့အချိန်ကစပြီးတော့ရှင်တော်မြတ်ဘုရားကိုဘယ်သူကစောက်ရှောက်လာမိတွေတော်ခေါ်တယ်မိကိုလာရင်ထဲမှာလွယ်မမွေးကြရတာပဲရှိတယ်ပရိသတ်ကြီးမိတွေတော်ကြီးဟာအမေအင်းတို့နို့ကြိုတွေမတိုက်ကြွေးကြရဘူးလား ဘဝဘတော်ကစီနှစ်နဲ့မကြွေးကြရဘူးလားအမေရဲ့ရင်ွယ်နှွေးနှွေးလေးတွေမှာရှင်တော်မြတ်ဘုရားအလောင်းလျာသားတော်ကိုနှွေးထွေးစွာမွေးဖွားကြရပါတယ်ဒီတော့မေတော်မာယာနဲ့ရွာစံတဲ့အချိန်မှာအမေနေရာမေတော်နေရာရလိုက်တာဘယ်သူလဲမေတော်ဘုရားဒီတော့မေတော်ဘုရားမိကအဲ့ဒီသူရလိုက်တဲ့ခံစားခွင့်ရပိုင်ခွင့်လေးကိုတွေးပြီးတော့ ပရိနိဗ္ဗာန်စံဃာနီးမှာကျေးဇူးတင်လွန်တော့သားတော်ကိုလာရောက်ပြီးတော့နှုတ်ဆက်လျှောက်ထားတာအရှင်ဘုရားတလောကလုံးရဲ့ညွယုံခိုက်ပူဇော်တိုက်တဲ့အရှင်တော်မြတ်ဘုရားရဲ့မေတော်ကြီးဆိုတဲ့အမည်ကိုရလိုက်တဲ့တပည့်တော်သည်အရှင်ဘုရားနဲ့မကြခင်ရပ်ပိုင်းအတွင်းမှာပဲပရိနိဗ္ဗာန်စံလို့တပည့်တော်အပြီးတိုင်ခွဲရတော့မယ်ဘုရားဘာလို့တော့မလဲ အရှင်ဘုရားနဲ့တပည့်တော်ခွဲပေါ်ရတော့ပရိနိဗ္ဗာန်စံဖို့ရက်ကိုတတ်မှတ်ခဲ့ပါပြီလို့ပရိနိဗ္ဗာန်စံမဲ့အကြောင်းလာရောက်လျှောက်ထားတဲ့အခါရှင်တော်မြတ်ဘုရားတို့မြည်သည်တိုက်လဲမတိုက်တော့တားလဲမတားမြင်မတိုက်တော့မတားမြင်တဲ့သားတော်ရင်ထဲကဥဒန်းမခန်းစားနိုင်အောင်ခန်းစားချက်ပြင်းပြနေတဲ့ဥဒန်းစကားနဲ့မေတော်မိတွေတော်ခေါ်ရမိကရှောက်ထားတာ တလောကလုံးမှာဘယ်သူမှရပိုင်ခွင့်မရှိနိုင်တဲ့အခွင့်အရေးကိုရလိုက်တဲ့မိတွေတော်ခေါ်ရမိရှိသမျှမိမာတွေကြားထဲမှာဖရာရဲ့အမိမေတော်ကြီးဆိုလို့တယောက်ထဲရမသားဘူးလားရပါပါဘုရားဒါကြောင့်ရှင်တော်မြတ်ဘုရားနဲ့တပည့်တော်ဒီဘဝပါရမီဆုံးလို့ဟောဒီနေရာမှာအရှင်ဘုရားကိုတပည့်တော်ကယင်ထဲမှာလွင်လို့မမွေးကြရတော့လည်းပဲ အမတော်မေတော်မာယာနဲ့ရောစံချိန်ကစပြီးတော့ဟောဒီနိုးကြိုကိုတိုက်ကျွေးလို့အမေမွေးခဲ့ရတဲ့သားတော်ကြီးပါဝါကတော်ကစီနေတဲ့အမေကျွေးခဲ့ရတဲ့သားတော်ကြီးပါရင်ွေနှွေးနှွေးလေးနဲ့အမေနှွေးထွေးပေးခဲ့တဲ့သားတော်ကြီးပါဒါကြောင့်တပည့်တော်သည်ဟောဒီဘဝကြီးတွေကနေမထွက်ခွာခင်မှာရှင်တော်မြတ်ဘုရားလိုရတနာထိုက်တဲ့သားကြီးနဲ့တွေ့ကြုံရတဲ့အတွက်ကြောင့် ကျေးဇူးတွေအလွန်တင်အလွန်ကိုဝမ်းမြောက်တဲ့အကြောင်းတွေနဲ့ရှောက်ထားပါရစေလို့အဲ့ဒီမှာသားကြီးမြတ်စွာဘုရားရဲ့အပေါ်မှာမိမိကအမေတယောက်ဘဝရခဲ့ခြင်းကြောင့်ရတဲ့အကျိုးတွေတန်းစီပြီးတော့ရှောက်လိုက်တာသားတော်ကြီးဂေါရမမြတ်စွာဘုရားရဲ့မေတော်ဖြစ်လိုက်တဲ့မိတွေတော်ခေါ်တော်မူသည့်သားကိုအကြောင်းပြုပြီးတော့ဟုတ်ကြောင်ကိုမခွာနိုင်ခဲ့ဘူးလား ဟောပြိတ္တိသာတော်ကြီးမြတ်စွာဘုရားတည်တောင်းတဲ့သာသနာမှာယဟန်တော်တွေကိုသာမြင်သာသနာဝန္တရှင်ဟံဖြစ်နေရှိနေတဲ့အချိန်နဲ့အမျိုးသမီးတွေလည်းဘိက္ခုနီမသာသနာအဖြစ်နဲ့သာသနာတစ်ခုကိုထမ်းရွက်ပြရစေဆိုပြီးတော့ရှောက်ထားလာပြိတ္တိတစ်ချိန်ရှောက်ထားတယ်မြတ်စွာဘုရားခွင့်မပေးဘူးနောက်တစ်ချိန်ထပ်ရှောက်တယ် ဘုရားရှင်ခွင့်မပေးဘူး။၃ချိန်မြောက်ရှောက်တော့လည်းခွင့်မပေးဘူး။
မိတွေတော့ခေါ်တယ်မိဘလောက်ရှင်နေမှာပူလောင်စွာခံစားရလဲဆိုရင်စေတောကြောင်းတိုင်းရဲ့မုတ်ဦးကတိုင်နေစေတောကြောင်းတွေမုတ်ဦးမှာရှိနေတဲ့ဥဒ္ဒရာကြီးကိုခေါင်းနဲ့ဆောက်မျက်နာနဲ့ဆောက်ပြီးတော့ငိုတာသဘင်းနေဖယောဖယောပြည့်မျက်နာတွေဖူးဖူးရောင်နေအထိငိုလိုက်တာအမေတို့ကြိုတိုက်ရွေးခဲ့ပါတယ်သားရဲ့အမေဝါဘတော်ကစင်းတဲ့နေနဲ့ကျွေးခဲ့ပါတယ်သားရဲ့ ငါသားရဲ့သာသနာတော်မှာသိက္ခာပုံမျိုးစုံကိုဆင်မြန်းလို့အမေလည်းပဲအမျိုးသမီးရဟန်းဘုရားကိုရလိုပါတယ်လို့တစားစားနှုတ်ကမြည်တမ်းငိုကျွေးနေတဲ့တောင်းပန်လိုက်တာရှင်တော်မြတ်ဖုရားခွင့်မပြုသေးဘူးပြိဿရေခွင့်ပြုသလားအဲ့တော့မှဘယ်သူကကရုဏာတတ်လဲဆိုတော့မြင်နေရတဲ့အရှင်အာနန္ဒဘယ်လို့မှမခံစားနိုင်ဘူးအိုးကြည့်ပါဦး မေတော်ဤမိရေတော်ခေါ်ရမီမျက်နာတွေလည်းအညိုမဲဆွဲလို့ဖူးဖူးရောင်လို့ငုံနေရပြီစပင်းတွေလည်းဖယောဖယဲကျဲလို့မျက်ရည်ရိုစီးလို့ငုံကြီးနေပြီရင်းနေကတော့ကတန်းချက်မခံစားနိုင်အောင်ပင်မှန်းသွားတာကအရှင်အာနန္ဒမြတ်စွာဘုရားရဲ့ခန္ဓာကုတိတိုက်ကိုဝင်ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဟောဒီမိရေတော်ခေါ်ရမီသည် ရှင်တော်မြတ်ဘုရားကိုနှုတ်ကြွတိုက်ကျွေးလို့ကျေးဇူးကြီးမားခဲ့တဲ့မေတော်ကြီးဖြစ်ပါတယ်ဘုရားဟောဒီမိရေတော်ခေါ်တဲ့မိသည်သူ့ရဲ့ဝါဘတော်ကစီနှစ်တည်းနဲ့အရှင်ဘုရားကိုကျွေးမွေးစောင့်ရှောက်ခဲ့တဲ့မေတော်ကြီးဖြစ်ပါတယ်ဘုရားအရှင်ဘုရားအရှင်ဘုရားဒီမေတော်ကြီးရဲ့ရင်ငွေကိုခေါ်လုံရင်းဖြင့်ကြီးပင်ရေရတဲ့ဘဝတတန်နေသည့်ဒီကနေ့တန်အောင်ရင်ငွေရဲ့နှွေးသွေးမှုတွ
ဖျားမိဘတော်ခေါ်ရမီခြေရီမာကြီးဘဝကိုလိုချင်တဲ့မေတော်ကြီးအဲ့အတွက်ဘိက္ခုနီသာသနာခွင့်ပြုတော်မူပါမြတ်စွာဖျားအာနန္ဒာတော်မနေနိုင်မထိုင်နိုင်တော့တောင်းပန်ရတယ်ပရိသတ်မတောင်းပန်ခဲ့ရဘူးတောင်းပန်ရပါဘူးဒီတော့မှမြတ်စွာဘုရားကအာနန္ဒာကိုသတ်တည်ထားမိဘတော်ခေါ်ရမီဘုဘာဂတိတောင်းလိုက်လဲဆိုရင် ကရုဓမ္မရှစ်ပါးကိုလိုက်နာနိုင်ရင်ငါဘုရားသာသနာမှာဘိက္ခုနီမအဖြစ်နဲ့ဝင်ရောက်ခွင့်ပေးမယ်ဆိုပြီးတော့အဲ့ဒီကြမ်းမှာဘိက္ခုနီမသာသနာပေါ်လာသဘောပေါက်ပြီလားအမျိုးသမီးစွမ်းဆောင်ရှင်တွေခက်တယ်မှာမိတွေးတော်တို့ရဲ့စွမ်းဆောင်ပုံလေးကိုတို့ပရိသတ်နမူနာယူအောင်လို့ပြောပြတာသိရင်သိလိမ့်မယ်မရှင်းတော့ဘူးသိရင်သိလိမ့်မယ်ဒါပေမဲ့ဘာမှမသိချာမသိလောက်ဘူးဟုတ်လား အခုဘေကုဏီမှာသာသနာကြီးတစ်ခုရဖို့ရန်အတွက်မိတွေးတော်ခေါ်တယ်မိသည်လွယ်လွယ်လေးရခဲ့တာဟုတ်ရလားဟုတ်ပါဘူးဗျာဒီတော့တချို့ကပြောတယ်ဟာဖရာကလည်းကိုယ့်ကိုဒီလောက်ကျေးဇူးများတဲ့မေတော်ကြီးကိုဘာဖြစ်လို့ဒီလောက်အကြီးအကြာကြီးညှင်းဆဲနေရတာလဲလို့ဒီလိုထင်တယ်အမှန်တော့မဟုတ်ဘူးမင်းသားရသော်ဘုရားတို့မြည်သည်မေတော်ကြီးပဲဆိုပြီးတော့ chance ပေးပြီးတော့ဟာခွင့်ပြုပါတယ်မေတော်ကြီးဆိုရင်အဲ့ဒီမေတော်ကြီးအကြောင်းပြုပြီးတော့နောက်ကပါလာမယ်ဟုတ်လား မေတော်မကြီးတာတွေမေတော်လေးတာတွေအကုန်လုံးကစကားနားထောင်မှာမဟုတ်တော့ဘူးဟုတ်လားဒါကြောင့်အမေလို့နေရာမှာထားခဲ့တဲ့မိတွေတော်ခေါ်တယ်မိကိုပရိသတ်ရင်ကရုဓမ္မရှင်ပါးကိုလိုက်နာပါမယ်လို့ဂရုတခုရပြီးမှဒါတော့အာနန္ဒာကိုမေးလိုက်တယ်အာနန္ဒာငါဘုရားရဲ့သာသနာဟောဒီဘေကုဏီမသာသနာကိုသာခွင့်မပြုခဲ့ရင်အနှစ်1000လဲခံနိုင်တယ်အနှစ်1000အထက်မှာလည်းပဲကြာစီခံနိုင်တယ်လို့ဟောခဲ့တယ် ဟောဒီဘေကုဏီမသာသနာကိုခွင့်ပြုလိုက်တဲ့အတွက်အနှစ်ပေါင်း9000ရော့သွားလိမ့်မယ်။ကဲပရိသတ်ရှင်တော်မြတ်ဘုရားမှာအကြောင်းပေါင်းများစွာပြเสียရမရှိဘူးလား။ရှိပါပါဘုရား။အေးနောက်ဆုံးအနှစ်ချုပ်လိုက်ရင်ရှင်တော်မြတ်ဘုရားရဲ့ခွင့်ပြုချက်ကြောင့်မိတွေးတော်ခေါ်ရမီသည်ဝတ်ကြောင်ကိုဆုံးခွာရဟန်းတွေလိုပဲပရိသတ်ရင်ဘဝနိမယချာသင်္ကန်းကိုဆင်မြန်းခွင့်ရပြီးတော့ရဟန်းတော်တွေတက်တော်များတဲ့ ဝိနည်းသိက္ခာပုဒ်တွေကိုဆင်းရဲမသွားဘူးလားဆင်းရဲပါဘူးဒါကြောင့်မိရောဂေါရမိထေရီမာကြီးရဲ့ဘဝအစအဲ့ဒီလိုနိဒန်းချီလာရကနေမြတ်စွာဘုရားရဲ့သာသနာမှာဘိက္ခုနီမယံမာကြီးဘဝရပြီဆိုတဲ့ချိန်နဲ့ဝိနည်းတော်တွေကိုကြီးအောင်နေထိုင်ကြိုးဆိုခြင်းသုံးပြီးတော့မိမိရလာတဲ့ခန္ဓာ၅ပါးယုတ်တာတရားရဲ့အပေါ်မှာ
เสียญญ์เจ้ากองเมียเตมหาตริปทานวิปัตตนาเตยารีเนชุญญ์มวลโลณีไลตาปรินิพพานสัมเมอฉิงจาโรมิด้วยดอจีเอเส้นตันติกิเลสาเกณฑ์เนยหันนาธีรีมาจีဖြစ်မသွားဘူးလားသွားပါပါအဲ့ဒီခံစားခွင့်လေးကိုကျေးဇူးတင်လို့ရှင်ဘုရား ခေါ်ရင်လောကကြီးထဲမှာတဇူရီပွင့်လာတဲ့ရှင်တော်မြတ်ဖရာရဲ့မေတော်ကြီးနေရာမှာရောက်ခွင့်ရှိလိုက်တဲ့တပည့်တော်သည်အရှင်ဘုရားကကြောင်းပြုပြီးတော့တပည့်တော်သည်မြတ်စွာဘုရားရဲ့သာသနာမှာဝတ်ကြောင်းကိုစွန့်ခွာနိုင်တဲ့ဘိက္ခုနီမဘဝကိုကိုယ်တိုင်လေးရခဲ့ပါပြီ။ရမသွားဘူးလား။သွားပါပါ။တပည့်တော်ကကြောင်းပြုပြီးတော့နောင်လာနောက်သားအမျိုးသမီးများလည်း ဟောဒီဘေကုန်ဤသာသနာမှာဖြင့်ကိလေသာကင်းတဲ့ယဟနာထေရီမရေဘဝရအောင်နေခွင့်ပါပြီ။အဲ့ဒါလေးကိုကျေးဇူးတင်လို့ရှင်မယားတဲ့ဟောဒီလောကကြီးရဲ့မှာတဇူနီပွင့်တဲ့ရှင်တော်မြတ်ဖရာရဲ့မေတော်ဖြစ်ခွင့်ရလိုက်တဲ့တပည့်တော်သည်တပည့်တော်ရဲ့နိဗ္ဗာန်ခရီးအတွက်လည်းပဲကိုယ်တိုင်ပြင်ဆင်ခွင့်ရလိုက်သလို တပည့်တော်ရဲ့ဥဆောင်မှုအောက်မှာရှိကြတဲ့အမျိုးသမီးတွေအတွက်လည်းပဲနိဗ္ဗာန်လမ်းကြောင်းကိုပြင်ဆင်ခွင့်ရခဲ့ပါတယ်မြတ်စွာဘုရား။ဒါကြောင့်တပည့်တော်သည်ဒီဘဝဒီသာသနာမှာသာတော်ကြီးမြတ်စွာဘုရားနဲ့နောက်ဆုံးတွေ့ခွင့်ရလိုက်တဲ့အချိန်အရှင်ဘုရားရဲ့မေတော်ကြီးတစ်ပါးအဖြစ်နဲ့ဖြစ်ခွင့်ရလိုက်တဲ့တပည့်တော်ဘဝအတွက် အရှင်ဘုရားဘောမကျေးဇူးကြီးမားလွန်းလွန်လာရောက်လို့လျှောက်ထားပါတယ်ဗျာကျေးဇူးတွေမကြီးမားဘူးလားကြီးမားတယ်အရှင်ဘုရားနဲ့ဆွေမျိုးတော်ဆက်လိုက်ရတဲ့မေတော်တော်ဆက်လိုက်ရတဲ့တပည့်တော်သည်မြတ်စွာဘုရားရဲ့သာသနာမှာယဟန္တာထီရီမာကြီးဘဝရောက်တဲ့အထိကိလေသာကင်းရောက်တရားကောင်းတွေကိုသာတော်ကြီးရဲ့အနိယပါမနိယင်းနဲ့ကြိုးစားခွင့် နာကြခွင့်အထုပ်ပွားများခွင့်တွေကိုရလိုက်တာတပည့်တော်အတွက်ခန္ဓာဆိုတာဒီဘဝမှာပဲငြိမ့်ပါပြီကိလေသာကင်းသွားတဲ့ဉာဏ်နာထေရီမာကြီးနောက်ထပ်ခန္ဓာရှိအောင်မလားရှိပါပါမရှိတော့ဘူးဟုတ်လားဒါတော့ပြည့်တဲ့မိတွေတော်ကြီးပြောတဲ့အတိတ်ပဲလေးဟာရှင်းမသွားဘူးလားရှင်းပါပါတလောကလုံးမှာလူသားအလုံးထဲမှာ အမျိုးသမီးတိုင်းအမျိုးသမီးတိုင်းအတွက်ရှင်မင်းကြီးရဲ့မေတော်ကြီးဖြစ်ဖို့ရန်လွယ်ကူလာပါတယ်။ဘုရားရှင်တစ်ပါးရဲ့မေတော်ကြီးဖြစ်ဖို့ရန်အတွက်ကြတော့ကဘာတွေအကြာကြီးကြအောင်ပါရမီဖြည့်တော်မူခဲ့ပြီးမှရခဲ့တဲ့အမိကိုရလိုက်တာပါ။တပည့်တော်သည်ရခဲ့တဲ့အမိကိုရခဲ့ပြီးတော့အခုတော့ရှင်တော်မြတ်ဘုရားကို အပြစ်တိုင်းခွဲခွာလို့နိဗ္ဗာန်ကိုစံပါတော့မယ်မြတ်စွာဘုရား။ဒီတော့ဒီစကားလေးကိုအကြောင်းပြုပြီးတော့ဒီကနေ့ကိုစံတင်းတို့မညွညိုစံတို့ဟုတ်လား။ဒီတဲ့ဆောင်ပြောရင်ကျွတ်တော်နဲ့မောင်နှမဝန်ွယ်တော်ပါသေးတယ်။ရန်ကုန်မှာရှာရှာပပအမျိုးလေးဟုတ်လား။အဲ့တော့ဘလောက်ဝန်းသာဖို့ကောင်းလဲဆိုရင်ဒီကနေ့ဒီအထုဓမ္မသဘင်လို့ဆိုတော်လဲမယ်။ ဒီကနေ့နေခင်းတော်ကမိမိတို့ရဲ့သားယတနာအရင်းကိုလည်းပရိက္ခရာရှစ်ပြာစုံလင်စွာလှူလို့သာသနာပေါင်းမှာရှင်သာမဏေဘဝကိုရောက်အောင်သွတ်သွင်းခဲ့တယ်။မိမိတို့ရဲ့သားမဟုတ်တဲ့သူတစ်ပါးရဲ့သားယတနာများကိုလည်းပဲရှစ်ပြာပရိက္ခရာစုံလင်စွာလှူတန်းလို့သာမဏေဘောင်ရောယဟန်ဘောင်ရောသွတ်သွင်းခဲ့တယ်။အဲ့ဒီမှာ အကိုဖြစ်တဲ့မဇိမဂုံကြီးဇာတော်ကိုလည်းပရိက္ခရာရှင်ပါဆုံးလင်းစွာလှူတန်းပြီးတော့သိခါဓမင်္ဂလာကျင်းပပစ္စည်းလေးပါးယဟန္တကယဟမဖြစ်ကိုလည်းခံယူလိုက်တယ်။ဒီကနေ့ပင်ကိုစံတဲ့ဆိုတဲ့နာမည်ရဲ့ရှိမှာယဟန္တာယကကိုစံနဲ့ဖြစ်မသွားဘူးလား။ဖြစ်ပါပါ။မညွညိုစံဆိုတဲ့နာမည်ရဲ့ရှိမှာယဟန္တာယကမှမညွညိုစံဆိုတဲ့အမည်ရမသွားဘူးလား။ ဟောဒါကယဟန္တာကယမပစ္စည်းလေးပါးသက္ကမဖြစ်လို့ရလိုက်တာဟောဒီမှာဒီကနေ့မဇိမဂုံကြီးမှာကြံနေခဲ့တဲ့မိမိတို့ရဲ့သားယရဏအရင်ကိုလာလုံးလုံးရင်ထဲလွယ်မွေးလာတဲ့မိမိသားရှင်းပြပရိက္ခရာဆုံးလင်းစွာဝန်ထမ်းတဲ့သာမဏေလေးဘဝကိုရနေပြီဆိုတော့ဟောသာမဏေလေးရဲ့ခမဲတော်ကြီးသာမဏေလေးရဲ့မယ်တော်ကြီးဆိုတဲ့အမည်ရောရမသွားဘူးလား။
ဟုတ်ဘူးရှင်ဘုရားပရိက္ခရာဆုံးလဲဆိုလွတ်တတ်လိုက်ပြီးတော့မိမိရဲ့သာယရဏသူတော်ရဲ့သာယရဏတွေကိုမြတ်စွာဘုရားရဲ့သာသနာတော်တွေကိုသွတ်သွင်းချီးမြှင့်လိုက်လို့ရခဲ့တဲ့အမိကိုရလိုက်တာပါပြိတ္တိဘာမိကိုရတာလေကဲဟောဒီမြတ်စွာဘုရားသာသနာထွန်းကားတဲ့ဒီနိုင်ငံမှာပဲပြိတ္တိမိခင်တိုင်းမိခင်တိုင်းဟာ သမဏေလေးရဲ့မေတော်ကြီးရဟန်းလေးရဲ့မေတော်ကြီးသမဏေလေးရဲ့ခမဲတော်ကြီးရဟန်းရဲ့ခမဲတော်ကြီးရဲ့အမိကိုမိခင်တိုင်းရခွင့်ရှိရလားရှိပါဘူးပြိတ္တိခန္ဓာလေးဒုံလဘဝေဖို့ရအောင်မှသားတွေကိုချော်လိုက်ရတာတဲ့ဟောဒီလိုတကြံဤတဲ့ကာလဆိုရင်အပိအယူတော်တော်လေးကိုလုံရတတ်ပါတယ်မရဘူးလားဒီနေ့ပဲရဟန်းတကယ်ရမှာလေအလူတခုပြတ်သွားတယ် ဟာမလို့ဖြစ်လို့တော့ဘုံဘုံရဲ့မပြောချင်ပါဘူးသာသူမရေမစားရင်ဒီသင်္ကန်းတက်တလုံးမဝတ်ဘူးဆိုလို့အလူကိုနောက်ရှူရမှာတဲ့ကဲပရိသတ်ရေဘလောင်းပဲမိဘနှစ်ပါးကသားလေးရဲ့ဝတ်ပါဝတ်ပါလို့ပြောပြောကာယကံရှင်မိမိတို့သားကအဲ့ဒီအပေါ်မှာစိတ်မဝင်စားသေးဘူးတရားမပါသေးဘူးဆိုရင်ရဖို့လွယ်ပါမလားလွယ်ပါဘူးဗျာဒါကပရိသတ်ရေသားရှိလို့ပြောတာသားမရှိတဲ့မိခင်ဆိုရင်သားမရှိတဲ့ဖခင်ဆိုရင
မျိုးရဖို့ရန်ပို့ပြီးတော့မခတ်ဘူးလားခတ်တယ်ဒါကြောင့်အမတ်တမကြီးလိုက်မယ်ဆိုရင်တော့လွယ်လိုက်တာပစံလေးရအောင်စုဇေဒီများများရအောင်စုပြီးရင်စုများများကြီးပိုင်လာတဲ့အခါเจ้าကိုသွားဘုံဘုံသားကိုရှင်ပြုမလို့ဘုံဘုံကိုသိခါထက်မလို့လို့ပြောလိုက်တာနဲ့โอ้งาลุบไปแม้อะกုံลงเบตุสีมาเบลุงาไล่เบตุสีมาสังงาไล่เบตุสีมาบิญญงาไล่เบตุสีมาเปยสายไล่ฮะเบมาปริกราอุเซนนี่ต้อเวไคไล่เมย์ซอรอโอ้หลวยไล่ตาโลทินเสียมะกาวมูล่ะอัมมะลีปริตัยเยหลวยเดมะทินเนตามะณีลีตะบาเยเมรอยีขะเมรอยีผิดโพยันยะหันหลวนลีตะบาเยเคยรอขะเมรอยีเมรอยีผิดโพยันดีရှင်တော်မြတ်ဘုရားရဲ့မေတော်ကြီးဖြစ်ဖို့ရန်တပူပြီးတော့ခရင်ပါれ။ကဲနိုင်လိုက်တဲ့ဥပမာကြီးကအမတ်တမဲဆိုရင်လက်ခံရင်စရာကောင်းရဲ့လား။ဘုရားရဲ့မေတော်ဖြစ်ရတာကမှလွယ်သီးတယ်တဲ့။တာမဏေလေးဦးဇင်းလေးရဲ့ခမဲတော်မေတော်ဖြစ်ရတာပူပြီးတော့ခတ်တယ်။ဒီစကားကိုဒကမနှစ်ယောက်ကပြောတယ်ဟာအရှင်ဘုရားဘယ်နဲ့နိုင်တာတော့ဖြစ်နိုင်မှာမလား။ဩတရားလေတရားမှတ်ပြီးနားပါဦးဟုတ်လားကဲပရိသတ်ရေဟောဒီမှာမြတ်စွာဘုရားရဲ့သာသနာဆိုတာမြတ်စွာဘုရားမပွင့်ထွန်းရင်ဘယ်တော့မှပေါ်မလာပါဘူးတက္ကလောကလုံးမှာမေတော်မာယာမွေးဖွားလိုက်တဲ့သာမိရိတော်ဂေါရမီစောင့်ရှောက်ခဲ့တဲ့သာသိဒ္ဓတမင်းသာဘုရားကနေပြီးတော့ပါရမီပြည့်အောင်ဖြည့်လိုက်လို့ဘုရားရှင်ဖြစ်တော်မူလာတဲ့အခါအရင်ဆုံးမေတော်အမည်ရလိုက်တာကမိတွေတော်ခောရမီသို့တော်ပရိသတ်ရေအဲ့ဒီမိတွေတော်ခောရမီထေရီမာကြီးမေတော်ရလိုက်ပြီမေမေတော်မြည်ရလိုက်ပြီမေဦးဇင်းတို့ကဟောဒီလူဘဝကိုမရောက်သေးဘူးဆိုရင်ဒီသာသနာတွင်မရောက်သေးဘူးဆိုရင်ဒီအမိရပါမလားရဘူးနော်ပရိသတ်ရေဟောဒီမှာမြတ်စွာဘုရားရဲ့သာသနာတော်ထွန်းကားနေတဲ့ဒီနိုင်ငံရောက်ဖို့ဆိုရင်လည်းပို့ပြီးတော့ခပ်ပြန်ပါလေဒီတော့မြတ်စွာဘုရားဆိုတာကသူပါရမီတတ်တန်းနဲ့သူအပိုင်းချရှိပြီးသားဒီပါရမီပြည့်အောင်ဖြစ်ရင်တနည်းဘုရားမဖြစ်ဘူးလားဖြစ်ပါတယ်ဖြစ်တယ်ဦးဇင်းတို့မှာပြိဿရင်ဘုဒ္ဓဆင်အကျံစားရင်ကိုယ်ပါရမီကိုမြင်နိုင်ရလားမြင်နိုင်ပါဘူးလူလဲဖြစ်ဖို့လိုပါတယ်စောစောကပြောသလိုတာယောက်ကြာလေးရဲ့မိခင်ဖခင်ဖြစ်ဖို့လည်းလိုပါတယ်လူလဲဖြစ်လာပြီတာယောက်ကြာလေးရဲ့မိခင်ဖခင်လည်းဖြစ်လာပြီသာသနာမထွန်းကားတဲ့နေရာဘုရားသာသနာမရှိတဲ့နေရာမှာသွားပြီးတော့လူဖြစ်မယ်ဆိုရင်သာသနာနဲ့တွေ့ပါမလားတွေ့ပါဘူးကဗတ်လူဦးရေတန်ပေါင်းများစွာထဲမှာဘုရားဘာသာဆိုတာအလွန်နေတဲ့လူဦးရေပါမနေဘူးလားအလွန်နေတဲ့လူဦးရေထဲမှာဘုရားသာသနာထွန်းကားတဲ့ဒီနိုင်ငံမှာလူဖြစ်ခွင့်ရဖို့ဆိုတာရောပြိဿရေဘဝပါရမီဘုံကံမပါခဲ့ဖြစ်ပါမလားဖြစ်ပါဘူးဗျာဖြစ်ဘူးဒါကြောင့်ပရိသတ်ရေမေတော်ကြီးခမေတော်ကြီးဆိုတဲ့အမည်ဘာကြောင့်ရခဲ့လို့ရလိုက်တာလဲဟောဒီမြတ်စွာဘုရားရဲ့သာသနာထွန်းကားတဲ့ဒီလိုနေရာမျိုးမှာလူဖြစ်ခွင့်လဲရဖို့လိုပါတယ်
လူပြည့်ခွင့်ရပြန်တော့လေမိမိမှာသားယောက်ျားလေးတွေရှိဖို့လိုပါတယ်သားယောက်ျားလေးတွေရှိလာတော့လေမိမိရဲ့သားယောက်ျားယရနာတွေသည်အမိစကားအဖေစကားနာထောင်ပြီးတော့သာသနာနဲ့နီးစပ်တဲ့သာသနာဝန်ထမ်းယဟန်ဘဝကိုလည်းခံယူပေးဖို့လိုပါမယ်မလိုဘူးလားကဲအမေကလည်းကြီးညိုတယ်အဖေကလည်းကြီးညိုတယ်သားလေးကလည်းထက်သန်တယ်သာသနာပေါင်းကလည်းအလွန်နီးနီးဆက်ဆက်နဲ့ဝင်ခွင့်ရပါပြီပစ္စည်းတရားသာသနာနဲ့ပရိသတ်ရင်ရခဲ့တဲ့အကြောင်းသုံးများညီညွတ်ဖို့ဆိုတာမလွယ်လပါဘူးဒီကနေ့ပရိသတ်ရင်လှူတဲ့အလူခုနလမ်းမှာဦးစင်းလို့တွက်လာတဲ့အနည်းဆုံး50 60တော့ကုန်ပါသိ50 60လောက်မကုန်ဘူးလားကုန်နေကဲသိန်း50 60ကုန်နိုင်တာကပစ္စည်းဒီငွေကြေးကိုရအောင်ရှာရတာလွယ်လွယ်လေးနဲ့ရလာတာဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျာနှစ်ပေါင်းများစွာစုဆောင်းလို့နာခဲ့ရတယ်ဟောရင်သားယောက်ျားလေးမွေးလာပြီဆိုတဲ့အချိန်တည်းကဆလဲဝင်ဖင်မမဲခင်တည်းကရင်ထဲမှာစွဲလန်းလာတဲ့တန်ရောစင်တစ်ခုပါပါလာလေငါတို့မှာသားလေးရှိနေပြီအချိန်တန်ရွယ်ရောက်ရင်ငါတို့သားလေးကိုမြတ်စွာဘုရားရဲ့သာသနာပေါင်းတွင်မှာယဟန်လေးဘဝရှင်လေးဘဝနဲ့သူသွင်းရဥမ္မာလို့ဘုရားဘာသာမိဘတိုင်းရဲ့စိတ်ကူးထဲမှာမပေါ်လာဘူးလားပေါ်လာပါဗျာပေါ်လာတယ်ဒီနေ့ဆိုရင်ဦးစင်းတော်တော်လေးစိတ်မကောင်းဖြစ်ရတယ်စိတ်မကောင်းဖြစ်ရတာကဒီအလှနဲ့ပတ်သက်လို့မဟုတ်ပါဘူးဦးစင်းရဲ့တငယ်ချင်း16 18နှစ်တည်းကအတူတူနေခဲ့တဲ့တငယ်ချင်းအလက်တန်းအောင်ပြီးတော့အကြီးတန်းရောက်တဲ့အချိန်ဘာစိတ်ကူးပေါက်ပြီးတော့စိတ်ယူပေါက်လည်းမသိဘူးအသက်20ရဟန်းဖြစ်ပြီး6လလောက်ရှိတော့လူပြန်ထွက်သွားလူပြန်ထွက်တော့ပြိဿရင်တခါတဲ့ဘုံကံကနှိမ့်သွားလိုက်တာဘယ်ဒီနှိမ့်သွားလဲအိမ်ရောက်တော့လည်းသူ့အဖေကြီးကအာဒေါသတွေဖြစ်တာပေါ့မနှောပတော်သည်ပေါ့သားဆိုသားမိုက်တွေကြမှာဒီသားလေးတယောက်ပဲပါလို့ဝမ်းမြောက်လိုက်ရတာဆိုပြီးတော့အလူကျင်းပါတာတော့ဦးစင်းတော့အဲ့ဒီရွာကိုရောက်သွားတယ်မန်းတက်ကြီးနှလုံးပြိဿရင်မန္တကုနှလုံးထားပြီးတော့ဆိုင်းရလဲဆိုင်းနှမျိုးဟိုဘက်ကအမျိုးသမီးဆိုင်ဒီဘက်ကအမျိုးသမီးဆိုင်တလဲစီတီးပြီးတော့ကိုကျင်းပါတာဟာတခါကြီးဘာဖြစ်လို့ဒီလောက်ဖြုံးရတာလဲဟာမဟုတ်ဘူးတဲ့တပိတော့သားတွေထဲမှာငပွေငပေသေးကြီးပဲဒီသားတယောက်ယရနာပါလာတာတပိတော့ချပါပဲတဲ့ပြိဿဘလောက်အထိလှုပ်လိုက်လဲဆိုရင်လေမန္တကြီးနှစ်စင်းတဲ့ကိုတခါလဲလေခွင်းထဲမှာအလူကြီးပေးပြီးတော့အလူပေးပြီးတာနဲ့သူတို့ရဲ့အိမ်ကြီးကိုဖျက်နောက်တဲ့သူတို့အိမ်မျိုးကြီးတလုံးဝင်ပြီးတော့အိမ်ကြီးနှလုံးပေါင်းပြီးတော့ရွာဦးထိပ်မှာကြောင်းကြီးဆောက်တာသူ့မိုးအိမ်ကနေသူတို့ကဘာနဲ့နေလဲဆိုဓဏီမိုးနဲ့နေတယ်အဲဓဏီမိုးနဲ့နေပြီးတော့သားကိုအားထားလိုက်ရတာပြိတ္တရည်သားကမိဘကိုပြန်လဲမငဲ့တဲ့သားဆိုတော့ဦးစင်းတို့တငယ်ချင်းအရင်မှာပဲ6လလောက်ရှိတော့လူထွက်အိမ်မြန်ရောက်တဲ့အခါကျဘိုးကြီးကလည်းပဲဘာမှမခိုင်ဘူးသူ့ကိုဘုန်းကြီးလိုပဲထားတာသာသာစားစားစားမင်းငါသားဒီချင်းဘုန်းကြီးဆိုရင်စားချင်ရောက်နေပြီစားဟုတ်သားလုံးတခုလုံးမလုံးမလုံးနဲ့ငါသားမလုံးနဲ့ဖေးလုံးမှာပေါ့ဆိုတော့ခွန်ကြီးလိုပဲထားတဲ့အခါကျတော့ဟိုကောင်မနေနိုင်တော့ပြိတ္တရေအင်းရနေထွက်သွားပြီဟိုရောက်ဒီရောက်နောက်ဆုံးဖေးရောက်နေဆိုတော့ဘယ်မှရောက်စရာမရှိတော့ဘူးစစ်သေးရောက်သွားဟုတ်လားဟမ်ဘယ်မှသွားလို့မရဘယ်ရောက်သွားစစ်သေးရောက်သွားဟုတ်လားစစ်သေးလည်းရောက်ရောပြိတ္တရေမိဘကိုစိတ်ဆင်းရောလှုပ်ထားတဲ့အကုသိုလ်ကကြောက်စရာကောင်းတာတိုက်ပွဲလည်းတိုက်ရောပြိတ္တရေအရာမောက်ပြီးတော့သူတိုက်ထားတယ်အခုသူပြန်ပြောပြန်တယ်တိုက်တော့တော်သေးတယ်ပြိတ္တရေကြီးစားထိတ်ကမလာဘူးဘေးတိုက်လာတဲ့အခါကျခြေသလုံးနှစ်ဘက်ကိုဖောက်ပြီးတော့တခါလေမှန်သွားတာခြေသလုံးကဖြတ်တော့မဖြတ်လဲဒါမှမဟုတ်ဇက်တောက်ဖြစ်သွားတာပေါ့အဲ့ဒါပြိတ္တရေဟာပြောရရှိရင်တော့ဒီနေ့ဗာတရားဒီစကားဘာကြောင့်ပြောတာလဲဆိုဒီနေ့တော်တော်စိတ်မကောင်းလို့သားသမီးတွေလည်းမှတ်သွားမိဘစိတ်ဆင်းရအောင်လုပ်လိုက်တဲ့အကုသိုလ်ကဘယ်လို့မှမငြိမ်းနိုင်တာအဲ့ဒီမှာပြိတ္တရေတက်ထဲရောက်သွားဟောတနက်မှလိုက်တာခြေသလုံးနှစ်ဘက်လုံးဖောက်မှန်သွားတယ်ထားရမရဘူးလားဟာခြေသလုံးကပြိဿရေဖြတ်ရတော့မယ်ဆဲဆဲအဖေကတည်းကကြားတော့လိုက်လာပြီးတော့ဆေးကုပြီးတော့တကဖြတ်တော့မဖြတ်လည်းရအောင်သို့တော့ဇက်တောင်းနဲ့ပဲသွားဇက်တောင်းနဲ့သွားရင်ကလည်းအမေဆိုးတော့မဆိုးဘူးဗျသူ့အကြိုက်တဲ့သူပဲမိမတော့ရလိုက်သေးတယ်ဟုတ်လားဇက်တောင်းလေးပဲတနာသွားလာမည်မိမရလိုက်တော့အဲ့တော့မိမရပြီးပြန်တော့လေပြိဿရေမိမရပြီးတဲ့အချိန်ကင်းကံမကောင်းသေးဘူးနော်တနေ့ကျတော့သူ့ဂျူဒီမဟုတ်ဘူးလေသူများဂျူဒီကြက်ဝိုင်းဘာမှမဟုတ်တော့မှသူတို့တောင်းအောင်ကြတဲ့ချင်းကြက်ဝိုင်းဝင်သွားပြီးတော့ဟိကောင်နဲ့ဟိုကြက်ဝိုင်းသွားရှင်းလိုက်စမ်းဆိုပြီးတော့အရာရှိရခိုင်းလိုက်တာသူကပြင်းလို့ဆိုပြီးတော့သူများတနက်ကိုထမ်းပြီးမင်းနေခဲ့ပါကွာငါလိုက်သွားလိုက်မယ်ဆိုလိုက်သွားတာ
ကိုလူရတနာထဲမှာကြီးစားထဲထားသူကမသိဘူးသူကမသိတော့နဲ့ပရိသတ်ရဲ့အကြောင်းဝိုင်းဟာတက်ကလာတယ်ဆိုပြေးကြဟိုးနေပြီးတော့ကလေးလေးတယောက်ကတခါနဲ့ဟိုကြောက်ကြောက်နေပြေးတော့ဟဲ့ကောင်မရနဲ့ပြေးမင်းငါပြစ်လိုက်မယ်ဘာညာနဲ့နောက်တာကလေးဆိုသူကချောက်ပြီးတော့မင်းငါပြစ်လိုက်မှာတော့ဆိုပြီးတော့ပြစ်လိုက်တာဘယ်လိုလုပ်ပြီးမောင်းနေပြီးကြီးကထွက်တော့မယ်ကလေးလေးတိုင်းဆိုဟုတ်သေးရောကဲကဲပရ
ကောင်းလို့အမေဖေတစ်ချက်မှစိတ်ချမ်းသာအောင်မထားခဲ့တဲ့ကောင်အကုသိုလ်တွေတန်းစီလိုက်တာအဲ့ဒီကနေထောင်ထဲကြပြိတ္တာကြီးထောင်ကလွတ်လာတော့ဖေရောက်လာတဲ့ဆိုတော့ဦးဇင်းတို့အပေါ်မှာလည်းတကယ်ကျေးဇူးများတယ်ဘာဖြစ်လို့ကျေးဇူးများလဲဆိုရင်ငယ်ငယ်တော့အတူတူနေတော့သူ့အဖေကြီးကတခါနဲ့တလားပြင်း၃၀၀ဦးဇင်းတို့ငယ်ငယ်300ဆိုတာတော့နည်းတဲ့ပိုက်ဆံမဟုတ်ဘူးတလားပြင်း300ပို့လိုက်ပြီ
तू ममियो जडो आ म्यो ने ला गौ मी हे ला गा नी पी हे ला एरो को आ एरी जेसू री बनो मा ममी नाइ ने आ खा तू सों ना ना हा तू ठोंग जा नी रे एरो मनली मा उसे आ ब्यो गे ने मनली आ तंगे नी ने अगे युए लुत ला लो मिनो ने म्यान ट्वई गा सी ओ अयाक पो लाइ सा मा को आ ब्यान लौ बे जिन ना को आ ले डो डो सिन पी नी पी एरो मा उसे आ नंगे जा डो मा तवा दे मी एरो याव ला बा ली ओ हा परिदै ये เผยตรงงามาตุญญาณาดีโลปုံซันตุยะเลยมั้ยไม่รู้เปียซ้อมไอ้เราเฉ็จๆแม้ไม่มีได้อุเซน97เนี่ยหนึ่งอู้ไว้มาเฉ็จๆแม้ลากว่าဆိုပြီးဈေးသွားအဲ့တော့မေဇီမကိုကြီးဆရာတော်မှမဖြစ်သေးပဲဘယ်ဈေးသွားတော့ဘယ်သူမှကြည့်မယ်လို့မရှိဟုတ်လားဘယ်နေရာထိုင်နေမရိသေးရေငေါ့လွတ်တယ်လူတော်ပေါ်သေးတယ်ဟုတ်လားအဲ့တော့တခါလဲသွားသွားသွားဘယ်မှာသွားတယ်မှန်တယ်လေယာမျက်စိနဲ့မှတရားဘုသုံးနဲ့တရားဘုလေးနဲ
ဒီဘာပေါ်မှာလဲမင်းစိတ်ဆင်းရအောင်လုပ်ခဲ့ပေါ့များပြီဒါတွေရက်တော့လို့အခုကျန်သမီးကောင်းကောင်းနေဆိုပြီးတော့ပြိတ္တာကြီးကောင်းကောင်းနေခိုင်းတာလူရဲ့ဝါဒနာဗီဇာကမရဘူးပြိတ္တာကြီးအဲ့တော့အဝဇားလဲလင်္ကာ၆ဇုံဝယ်ပေးလိုက်တယ်အဲ့တော့ကိုစုစားတဲ့ပတ်စံလေးတန်းတော့မင်းကငါတော့ပြိမယ်ဒီငါတော့မင်းအလုံးလုပ်တဲ့အခါကျရင်ငါထက်ပြီးတော့မင်းအရင်ဒီထဲမှာထက်ပြိမယ်ဒါမှမင်းအလု
ဟုတ်ပါဘူးဗျာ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 ဟုတ
ဟုတ်ဗျာလို့ဒီကောင်ဘယ်ရောက်သွားပြန်လဲမသိဘူးဆိုအဲ့ဒါလည်းပြိတ္တာကြီးသူ့အမေဘယ်စုံစမ်းတော့လဲပြန်မလာဘူးအဲ့တော့ဦးဇင်းကလည်းနိုင်ငံခြားထွက်သွားနိုင်ငံခြားထွက်သွားပြီးတော့ပြန်လဲလာရောဦးဇင်းကသူတို့မိဘတွေစီရောက်သွားတော့အဲ့ဒီနာမြို့လေးမှာဟောဗျာဘုန်းကြီးပြန်ဖြစ်တယ်ဘုန်းကြီးပြန်ဖြစ်တယ်သူ့တန်တရားဦးဇင်းဒီကူတလန်းလုံးစဉ်းစားလာတာစိတ်မကောင်းတဲ့အကြောင်းပြင်ပ
ဟာဆရာတော်နဲ့တပည့်တော်ဝမ်းသာတယ်ဟာမင်းဘုန်းကြီးပြင်ဟာဝမ်းသာလိုက်ကြကွာလို့ဟဲ့ဝမ်းသာတာယင်ကြည့်လို့မင်းကမိမရသေးတယ်မဟုတ်လားတိမရရတယ်ဗျာဩကွဲသွားတာမကွဲဘူးတဲ့ထားခဲ့တာဟာဟဲ့ကဟုတ်မှမလားလို့သူ့တယောက်ထဲလာလို့မဟုတ်ဘူးတဲ့ကလေး၃ယောက်ဟာမင်းသားတွေသမီးတွေဘယ်လောက်ကြီးလို့မင်းထားခဲ့တာလို့ဟာဆရာတော်လည်းဘာကြီးသေးမှာလဲတပည့်တော်တယောက်ကိုတော့တနာလို့ခေါ်လာ
ဒီတိုင်းဆိုတော့ကဲမင်းကအဲ့ဒါဆိုရင်တော့ဘာကူညီရမလဲဆိုကျွန်တော်လုတ်ပါအောင်တပည့်တော်တခုမင်းကပြောမယ်လို့မင်းကတထာတရားတော်တော်နည်းတယ်မိဘလည်းမညာဘူးအဲ့တော့မင်းအရင်ဆုံးတော့မှာငါနဲ့လိုက်ခင်လိုအပ်တဲ့ပစ္စည်းလေးပါအောင်ငါလူမယ်မင်းမဟာစီသာသနာရိပ်သားမှာတရားအားထုတ်ရမယ်သုံးလအားထုတ်ပြီးရင်မင်းလုတ်ချင်တဲ့ပရိယတ်တိငါကိုကျွန်တော်ကငါထောက်ပံ့မယ်မင်းနေချင်တဲ့နေရာငါရအောင်ထားပ
ကိုယ်ကတော့ဘယ်လောက်စိတ်ညစ်ရမှာမသိသေးဘူးဆိုပြီးခေါ်လာမာစီမှာကိုယ်ကတော့အတ်ထားခဲ့တာအခန်းနေပါနေနဲ့ကိုအတ်ထားခဲ့တာရက်20လောက်ရှိတော့ကိုယ်ကသွားတွေ့တော့အဆောင်မူးတကယ်ကြီးပြောတယ်ဟာကိုတော့လူကြီးကစကားရက်တွေအဖေနေမကောင်းလို့ပြန်ဝင်ဆိုပြန်သွားတာမြတ်မလာတော့ဘူးအဲ့တော့ပြိတ္တာကြီးတခုမှအစင်မပြေဘူးအဲ့ဒါနဲ့ကြောင်းခေါ်တာကြောင်းရောက်တော့လေစကားရိုင်းတာမဟုတ်တော့ပြိတ္
ตัวลุบัวมาหนีไปแล้วดีใต้สัจจีตาตัวลุบัวมาบัวမျိုးสงพ่อนี่หลุดแล้วเนี่ยผิดผู้ไปสินตาหลุดแล้วเนี่ยผิดไปหาตนแล้วไม่มีหลุเนี่ยแล่นลงอกုံลงสงออกหลุดได้ก่อนพ่อนี่เนี่ยตัวบ่หนีผู้เปียให้ก่อนแล้วแม่นที่ปုံซันตาตนามาหนีลงไม่ผิดผู้ซะแล้วอะดิเปียก็เลยไม่หนีတော့ผู้ไปอ๋อแม่มาก็เลยซาดียีตาจีมองยาหนีไปฮะอะกูจะတော့แม่มาตริยะเปียไม่เปียเนี่ยเสียนเปียไม่ได้เปียหลุถั่วตัวละ ပြန်လူထွက်သွားတော့သူ့ကိုယ်သူအထင်ကြီးပြီးထွက်သွားတော့ဟိုကတော့မိမအိမ်မော်တက်မခံလက်မခံတော့တကဘယ်ရောက်တော့အဲ့ဒါလူထွက်ပြီးတော့ရွာသွားရတယ်ရွာအမိမလက်မခံတော့ကြိုက်သေးသွားပြီးဖုန်းကြောင်းတစ်ကြောင်းသွားတောင်းမှမိကအမသင်္ကန်းတစ်ခါပြန်ဟုတ်ပြန်ဟုတ်လားအဲ့သင်္ကန်းပြန်ဟုတ်ပြီးတော့သူဦးကြီးဦးလေးတွေကတခါလိုက်ပြောတော့မိမတခါပြန်တက်ခါတော့တရင်ကျတော့တခါပြန်ထွက်ပြန်ထွက်ပြီးတော့အခုပြင်
င်ဘုန်းကြီးတို့တွေဒီလိုပဲရှောက်ဆရာရှိလို့ဆိုရင်ဒေချာပေါက်ထွက်တော့မှာဟုတ်လားကဲဘာရှောက်မှာလဲဆိုဖိတ်စာလေးပြရတယ်သူ့သားလေးကိုရှင်ပြုတ်ခြင်းသူသားလေးကိုရှင်ပြုတ်တစ်ခုတည်းမှာသူကထည့်ပေးတာသားလေးနှစ်ယောက်ကိုထည့်သူတို့နာမည်ရောသူ့ဖိုးဖွားရိနာမည်အဲ့ဒါမလုပ်ပြရမှာလဲဆရာတော်နဲ့တပည့်တော်ဆရာတော်အာကိုနဲ့ထည့်လိုက်တာတဲ့ပရိက္ခာမဝယ်ရသေးဘူးတဲ့ကဲပရိသတ်ရေသားဆိုတဲ့တန်ရောစင်ကြောင့်ကိုသားလေးကိုသာသနာ့ဘောင်မှာတော့အယောင်အဝင်းလေးနဲ့မမြင်မြင်ဘူးလားပရိက္ခာရှင်ပါမဝယ်နိုင်တဲ့အောင်ဒီဆရာတော်အာကိုနဲ့သူခါတဲ့ဖိတ်စာနဲ့ထည့်ရိုင်းလိုက်တာအဲ့တော့ကိုလည်းစိတ်မကောင်းတော့အေးအဲ့ဒါဆိုရင်တော့လက်တော်ဦးစင်ကြီးသွားလို့မင်းလိုချင်တဲ့ပြိကရာအကုန်ယူသွားလို့လိုချင်တဲ့ပြိကရာအကုန်ယူသွားဆိုပြီးတော့ဦးစင်ကပြောလိုက်ပြီးတော့ဟော तू ကဘာပြောတယ်မလဲဆရာတော်နဲ့ကင်မရာလေးပါလေးနဲ့ခားလိုက်ဦးလေဟာဟဲ့ကောင်ကင်မရာငါတပတ်ခါကျမြေကြီးနားသွားမှာလို့ငါကင်တဲ့ကင်မရာပဲရှိတယ်လို့ကျန်တဲ့ကင်မရာတွေကဟိုတော့အောင်တဲ့ဖလင်နဲ့ရိုက်တဲ့အရာတွေပဲရှိတယ်မင်းယူလို့ဖြစ်ပါမလားလို့ရတာယူသွားမှာပဲတဲ့ဓာတ်ပုံတပုံတော့မှာ900တပည့်တော့မရိုက်နိုင်ဘူးတဲ့ဒီရောက်မှရိုက်ပြီးတော့ဆရာတော်ပြန်ပြီးတော့အဲဆရာတော်ကူပေးပေါ့ဟာခံကြရတာဟုတ်လားအဲ့တော့ဘဝပူတော့ကတော့သူနဲ့ပုတ်ပြီးတော့ရတဲ့သာသမီပဲတောင်းယူတော့ကျောက်ကကြီးအကုန်ယူရတာဟုတ်လားအဲ့တော့ဦးစင်းကပြောတယ်ဟဲ့ကောင်လို့မင်းမိမယူတာနဲ့အစင်ပြေးလိုက်တာကွာလို့ရှိသမျှတငယ်ချင်းအကုန်လုံးလှည့်ပတ်ပြီးတောင်းပေးလိုက်တာမင်းဘာမှလည်းတောင်းမရှိတော့ပါလားလို့တော်သေးတာပေါ့ကွာလို့သာသမီပဲတောင်းပေးလို့ကျန်တာတောင်းပေးတို့ပဲပြေးအောင်ပါဟုတ်လားအဲ့တော့ပြောချင်တာစိတ်မကောင်းတာဩသူ့ကိုပြောတယ်မင်းတို့မိဘတယောက်နေရာရောက်လာတော့အခုမင်းသားလေးကိုရှင်ပြုတ်ပေးခြင်းနဲ့စိတ်မပေါ်လာဘူးလားဟာပေါ်တာပေါ့တဲ့တပည့်တော်မျက်ရည်ကျပြီးသွားတောင်းပန်တာတဲ့ကျွန်တော်သားလေးကိုထည့်ပေးပါမို့ကျွန်တော်ကိုယ်တိုင်ပြိခါလေးကိုလှူပါမယ်မို့ကျွန်တော်ကိုယ်တိုင်ပဲတော်တော်များများတောင်းယူပါမယ်မို့ထမင်းချက်လာဆိုကျွန်တော်တောင်းယူပြီးလုပ်ပေးပါမယ်ဆိုတပည့်တော်ပြောပြီးတော့တောင်းပန်ခဲ့တာပြီးတော့ပရိသတ်ရဲ့မိမိသားလေးများရလာပြီဆိုရင်သာသနာ့ဘောင်မှာကရုံးလေးပြောင်းပြီးတော့ဖန်ဝါနီများကြာသင်္ကန်းလေးအထင်မြင်ထားတာကိုမမြင်မြင်နဲ့မိဘရှိပါမလားရှိဘူးတို့တော့ပရိသတ်ရဲ့အမေမေတ္တာအဖေမေတ္တာကြောင့်ဘလောက်ပင်တန်ရောစင်းနေကြီးလို့ဖြစ်စေခြင်းပါစေမိမိမှာပစ္စည်းဆိုတဲ့ငွေကြေးဥစ္စာမပြည့်စုံရင်ပရိခရာရှိပါဘူးလောက်မှမတတ်နိုင်ရင်သာသနာပေါင်နဲ့ဤမလားဝေးမလားဝေးတယ်ဟုတ်လားဒါကြောင့်ပစ္စည်းဥစ္စာပြည့်စုံဖို့လဲလိုပါတယ်မိမိရဲ့ရှိပြပရိက္ခရာဆုံးနေစွာလူတတ်နိုင်မို့ပရိက္ခရာရှိပါလီလောက်မှမပြည့်စုံရင်လည်းပဲသာသနာနဲ့ဝေးနေပါလိမ့်မယ်သို့တော့ပစ္စည်းဥစ္စာမပြည့်စုံတော့လည်းအခုလိုကျုပ်လိုပေါ့ဟာငါလူပတ်မယ်ကွာဆိုတဲ့အကူအညီပေးမဲ့လူရှိရင်ရောမဖြစ်နိုင်ဘူးလားဖြစ်တော့ဖြစ်နိုင်တယ်ဒါကတော်တော်ကြိုးစားပဲဒီတော့ပစ္စည်းရှိတယ်တရားမရှိရင်ရောဖြစ်ပါမလားဖြစ်ပါဘူးကဲတချို့တွေပစ္စည်းဥစ္စာတွေတော့မပြည့်စုံဘူးလားတရားတရားတွေမရှိတဲ့အခါကျတော့သားကလည်းသာသနာ့ဘောင်မလာဘူးမိဘကလည်းမပို့ဘူးပြိဿရင်အဲ့ဒီလိုမိသားစုတွေရောမရှိဘူးလားရှိတယ်ဘယ်မှာရောက်သွားလဲဆိုအမေရိကရောက်သွားတဲ့အခါကျတော့ဒါပြောရင်တော့အကုန်အမှန်တိုင်းပြောရမှာပဲကြည့်ရတာသူတို့အမေရိကကိုဒုက္ခတဲ့ပုံစံနဲ့ဝင်လာပုံရပါတယ်ဦးစင်းတို့ရောက်သွားတဲ့မြို့လေးကဘက်ဖဲလိုဆိုတဲ့မြို့နိုင်ဂရာဖောလ်လို့ခေါ်တဲ့ကမ္ဘာကျော်ရေတံခွန်ကြီးရှိတဲ့မြို့လေးမှာအဲ့မှာမြို့မှာဘုန်းကြီးတပါးနေပြီးတော့ကျောင်းဝင်ဝယ်တော့ဦးစင်းတို့ရောက်တဲ့ချိန်မြန်မာနိုင်ငံ၄ပါးကြွတော့ဟိုတဲ့အမတ်တရားသိမ့်သမုတ်မယ်ဖေကြွတ်ပေးပါဆိုဦးစင်းတို့လေရင်နံပါတ်၄ပါးပေးပြီးတော့ကြွတ်ကြွတ်တော့လေပြိတ္တိုင်သိမ့်လဲဖြစ်ပြီးဟောအဲ့ဒီသိမ့်ဖြစ်ပြီးတဲ့နေရာမှာရဟန်းခံရှင်ပြုခြင်းလို့ဆိုပြီးတော့လာပြီးတော့စည်ရင်ပေးလိုက်တာဘယ်နှစ်ယောက်လဲဆိုရင်65ယောက်ကဲအမေရိကန်နိုင်ငံမှာနော်65ယောက်ဟာဒီလောက်ကြီးများလား
أي ده ما دلوقتي بيونا، أو، فمويه، تبي ده لو ما تنعم هو بو نيني ده ده، فني جاهنا ما يعرف فمويه، كم فمويه دلوقتي، تدينا إنه يعرف ما تنعم بيان بيرو هو كون يا ده، هو لا ده، أي فني على بلا وادنا باله، تشام يوري ما يعني ده جاني يعني بريكرالي لان ده، شنو هو زوري ها، بريكرالي جان جان بام أما الله بيا بيبيني ده ميمان ها بيرو ميمان إنه لو شيء بيو ده يا. เออจนตัวแล้วไม่ทุรอว่าซะเปียวไม่ทะชินนี่ยีไปหรอฮะทะชินนี่ซูกว่าซูกายกูอ่ะญาติเนี่ยซูนี้ดิบาดิไปไล่เลยเฮาทีนี้ซูกว่ากูอ่ะซูเปียตรัวซูเนี่ยหรอโอ้เปียวเสียก้าวไล่ตาหรอทีนี้ปริญญาเนี่ยปิสิสิปี้တော့ตะดาไม่สิเห็นเลยเวตาตนาเนี่ยนี้ซะบ่ล่ะปริญญาเนี่ยปิสิไม่สิได้อาคาสิได้ตะดาสิได้อาคาสิได้2မျိုးลงเนี่ยหนีดับบาดิเปียวหลุดาก็ ยันตบะตามณีตบะဖြစ်ဖို့ဆိုရင်ပစ္စည်းရှိပေမဲ့တရားမရှိရင်အလှလုံးဖြစ်ပါမလားဖြစ်ပါဘူးဗျာတရားရှိပေမဲ့ပစ္စည်းမရှိရင်ရောပရိက္ခရာဘုံမှာမရှိရင်ဒီအာသနာရဲ့နိစ္စပါမလားဖြစ်ပါဘူးဗျာဒီတော့ပစ္စည်းရှိဖို့မလိုဘူးလားမလိုပါဘူးဗျာရှိတဲ့ပစ္စည်းကိုစွန့်လို့ရတဲ့တရားစိတ်ရှိဖို့မလိုဘူးလားမလိုပါဘူးဗျာလိုတယ်ဒါဆိုရင်ပစ္စည်းလည်းပြည့်စုံပြီတရားလည်းပြည့်စုံပြီဟင်ပြိတ
ပြောကျင်တာပြိဿယဟောဒီမှာတို့မြန်မာနိုင်ငံမှာရှိနေရတဲ့ဘုရားဘာသာဝင်သူတော်စင်တွေဒီမိမိတို့ပိုင်ဆိုင်ခွင့်ရလာတဲ့ပစ္စည်းဥစ္စာတွေအပေါ်မှာထပ်တန်းစွာလူတန်းရတဲ့တရားတရားကတော့အနည်းနဲ့အများရှိကြတာပါပဲပစ္စည်းနဲ့ပြည့်စုံတဲ့တရားတရားနဲ့ပြည့်စုံတဲ့မပြည့်စုံဘူးလားဒီနိုင်ငံကသွားတဲ့အဲ့ဒီအမေရိကန်မှာရောင်းနေတဲ့ အလုံးစင်းရဲ့မိသားစုတွေတောင်မှပစ္စည်းနဲ့တရားအကောင်းနဲ့အခါမိမိစွမ်းနိုင်တာလေးနဲ့သာရှင်ပြုသာရဟန်းကမလုပ်ဘူးလားပစ္စည်းကောင်းတယ်တရားကောင်းတယ်သို့တော့အရေးကြီးဆုံးကပရိသတ်ရင်သာသနာနဲ့တွေ့ဖို့အရေးကြီးတယ်ဘာနဲ့တွေ့ဖို့မြတ်စွာဘုရားသည်ဟောဒီလောကကြီးထဲမှာပွင့်ထွန်းခဲ့တာမှန်ပါတယ်မြတ်စွာဘုရားရဲ့ဆုံးမသာသနာသည်ဟောဒီလောကကြီးထဲမှာရှိနေတာမှန်ပါတယ် ပရိသတ်ကြီးကဗတ်နိုင်ငံတွေထဲမှာရှာတွေ့ကြည့်မယ်ဆိုရင်လက်ဆယ်ချောင်းသာချိုးရင်ရမယ်ဗုဒ္ဓသာသနာရှိတဲ့နိုင်ငံဟာအလွန်မနည်းဘူးလားမနည်ပါဘူးပြီးတော့အလုံးတို့ဓမ္မဆွေတော်မျိုးတော်တွေအခုကိုစန်းတက်မညွညွစန်းဂင်းရောက်ကိုကြီးနိုင်ပစ္စည်းအာမကောင်းဘူးလားကောင်းပါဘူးတရားအာမကောင်းဘူးလားအကယ်၍ဟောဒီနေမယနေရောက်ဟာသားတွေသမီးတွေနဲ့ဘယ်မှာရောက်နေမလဲ အခုစစ်ဖြစ်နေတဲ့အီရန်လိုအီရက်လိုဆော်ဒီလိုနေရာမျိုးမှာသွားလူဖြစ်နေရင်ပစ္စည်းပေါ်ကျင်သလောက်ပေါ်တရားကောင်းကျင်သလောက်ကောင်းသာသနာမရှိတဲ့နေရာရောက်နေတော့သာရှင်ပြုလို့ရပါမလားမရပါဘူးဗျာ။တာယဟန်ခံလို့ရပါမလားမရပါဘူး။ရဟန်းခံရှင်ပြုနေနေသာသာဘုန်းကြီးမပြင်ရလို့ဘုန်းကြီးဆုံးကတ်စရာတော့တပါးမှတွေ့မှာမဟုတ်ဘူး။ဟုတ်တယ်မို့လား။ဒါကဘာမှမတက်နိုင်ဘူး။ ဟုတ်တယ်မလားလာကဘာမမတက်နိုင်ဘူးအာမငယ်ပါဘူးဒုံမြန်ကြီးမလုံနိုင်ဘူးအာမငယ်ပါဘူးပြိတ္တိုင်ဘာရင်ညာရင်မရှိဘူးအာမငယ်ပါဘူးထို့မှာဘာရင်ရှိနေသာသနာမရှိဘူးလားအထိုင်လျောက်ငွေကြေးလေးပြေစုံလိုက်မယ်သရတရားကလည်းရှိနိုင်မယ်ဆိုရင်နိစ္စရာကြောင်းကိုသွားဩဇီပုံကောင်းမပါဝင်မယ် ပရိက္ခရာရှိပါလိနဲ့သာလေးကိုတော့သာသနာပေါင်းကိုသွင်းလို့ရမယ်မရဘူးလားမရပါဘူးအေးဒါကြောင့်ပြည့်စည်တယ်ဘယ်လောက်ကောင်းပါစေတရားတွေဘယ်လောက်ကောင်းပါစေသာသနာမထုံးကားတဲ့နိုင်ငံမှာလူဖြစ်နေဟောဒီလိုသာမဏေလေးရဲ့ခမဲတော်မဲတော်ယဟန်လေးရဲ့ခမဲတော်မဲတော်ဆိုတဲ့အမိဒူးကိုဘယ်တော့အခါမှရမှာမဟုတ်ပါဘူးရပါမလား ဒါဆိုရင်ပရိသတ်ရင်ဖခင်ရဲ့မေတော်ကြီးချက်ဖြစ်ရတာပိုခင်းမသွားဘူးလားဖြစ်ပါဘူးဖခင်သာသနာနဲ့မကြုံရင်ကျွတ်တို့ဒီအလှူရပါမလားမရပါဘူးဟုတ်လားအဲ့တော့အဲ့ဒီအကြောင်းလေးကိုပြောရင်ထပ်ပေါ်လာပြန်ပြီဦးဇင်းတို့အဲ့အမေရိကန်ကိုသွားတော့အင်္ဂလန်ကပါတယ်ဂျမေကာကပါတယ်ကနေဒါကပါတယ်အနည်းစားရနိုင်ငံခုနှစ်နိုင်ငံလောက်ကလာကြတာဖုန်ကြီး90နဲ့4ပါညဘာကြတော့စကားတွေပြောကြတာပေါ့ ဂျမေကာနိုင်ငံကကြွလာတဲ့ဥလောကနာထဆိုရင်ဘုန်းကြီးကဒဝေသန်နဲ့ဦးဇင်းတို့တဲ့ကြီးတယ်ဟာဘုန်းကြီးဘယ်ကကြွလာဟာတပည့်တော်ဂျမေကာကကြွလာဟာအဲ့တော့မှဩကုရောတပားနေနေတာတပားလဲကုရောကြီးတဲ့ဝါသနာပါတို့လိလာရေးသွားလိုက်တာ
ไอ้နိုင်ငံမှာရောက်နေတဲ့မိသားစုတွေကကိုရောရဲ့မပြန်မနဲ့တပည့်တော်တို့ဘုန်းကြီးမမြင်ဘူးလားတော်တော်ကြားနေပြီကိုရောရဲ့ဆိုပြီးတော့ပြန်ထားတာနဲ့တပည့်တော်နဲ့နေနေတာရှင်းနေရှိပြီကဲရဟန်းလေးတပါးကိုမြင်ရဖို့ဆုံးကပ်ရဖို့တော့သူများနိုင်ငံမှာလွယ်ရဲ့လားမလွယ်ဘူးပြိဿရေကျွတ်တို့ငွေကြေးနဲ့ရှင်မယ်ဆိုတော့သူတို့မိပါမလားမိပါဘူးကျွတ်တို့ကတထောင်တန်းကိုလက်တုံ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 နဲ့လှူနေရတ
ပရိသတ်ရင်ကျွတ်တုတ်နိုင်ငံလောက်တာရှင်ပြုရဟန်းကလှုပ်လို့လွယ်တဲ့နိုင်ငံကဘာမှရှိပါမလားရှိပါဘူးမရှိဘူးအဲ့ဒါပဲကြွားမှာပဲဟုတ်လားပရိသတ်ရင်ဘာမှကြွားစရာမရှိဘူးမထင်နဲ့အဲ့ဒါတွေကြွားရင်အများကြီးပဲဒီတော့ကျွတ်တုတ်ကများတဲ့နေရာမှာနေတော့ပေါ်ပေါ်လောလောထင်ပြီးတော့တော်ရမ်းပြီးတော့ဟွန်းဟွန်းနဲ့ကိုတော်တွေလက်ညှိုးမထိုးနဲ့ဟုတ်လား နေတိုင်းပြိတ္တိသာသနာမြတ်စောကားပြီးတော့နောက်ဘဝကျရင်သာသနာမရှိတဲ့နေရာရောက်နေကြောက်စရာကြီးမကောင်းလားမှန်ပါဘူးအေးဒါကြောင့်ဘောဘောများများရှိတဲ့နေရာကြတော့တန်ဖိုးကမထားတတ်ရင်ဈေးကြတတ်ပါတယ်တဘာမှမရှိတဲ့နေရာရောက်တော့ပြိတ္တိအကုန်လုံးကဝိုင်းပင်းလို့မြောင်စားလိုက်တာတဘာတဲ့နဲ့လေသာသနာပိုင်ရာလူရလိုက်ပါတယ်ဟုတ်လားဒါကြောင့်ပစ္စည်းတရာသာသနာ 3 ချက်ညီဖို့မခင်းရင်မို့လားခင်းရင်ဒါကြောင့်အလွန်ညီဖို့ရခင်းရင်အကြောင်းတရား3ချက်ကိုအလူဒါယကယဒါယကကိုစတဲ့နဲ့အလူအမယဟအမဒေါညိုညိုစတို့ကတော့ဒီကနေ့ရလို့အောင်မွေးဆင်ခဲ့ပါပြီဒီတရားဟောတာဟောတာနည်းနည်းမျက်နာတော့ခတ်ဘူးမောင်နှမရဲ့မြောင်နေတာဟုတ်လားနောက်ကျရင်အလူခံလို့ကောင်းအောင်ဟုတ်လားပြောလို့တာကပရိသတ်ရေ သာသနာမှာယဟန်တပါကိုရင်တပါရဲ့ခမဲတော်မဲတော်ဆိုတဲ့အမည်ရဖို့လွယ်သလားခက်သလားခက်ပါဘူးခက်တယ်ပရိသတ်ရေဟောဒီနိုင်ငံမှာနေရတဲ့ပုဂ္ဂိုလ်တွေကလွယ်တယ်လို့ထင်ရကြတော့လေသာသနာမထွန်းကားတဲ့ခုနကပြောတဲ့ဂျမေကာလိုနိုင်ငံမျိုးမှာသာသနာလုံးဝမရှိတဲ့အီရန်အီရက်လို့ဆိုရင်းလို့နိုင်ငံမျိုးမှာဒေါ်လာတွေဘလောက်အပုံလိုက်ရှိပါစေ လူကျင်တဲ့သရာတရားတွေဘယ်လောက်ပင်အကောင်းပါစေသာသနာမရှိတဲ့အတွက်ငါသားလေးယဟန်ဘယ်တော့မှမဖြစ်နိုင်ငါသားလေးသာမဏေဘယ်တော့မှမဖြစ်နိုင်ပရိသတ်ရေဖြစ်နိုင်မလားဖြစ်နိုင်ပါဘူးဒါကြောင့်ဘုံကံဆိုတာအဲ့ဒါပဲပရိသတ်ရေဘာလဲသာသနာကလာတဲ့ဘုံကံဆိုတဲ့စကားအကြောင်းသုံးပြညီညွတ်ခွင့်ရတဲ့ ဟောဒီရွှေမြန်မာတို့ရဲ့ရွှေနိုင်ငံမှာနေခွင့်ရတဲ့အချိန်လေးဟာပရိသတ်ရေဘုံကံမရှိဘူးလားရှိပါပါဗျာဘုံကံရှိပါတယ်ဘုံကံရှိတဲ့လူရင်အတူတူကိုယ်တဲ့ဘုံကံကြီးတဲ့လူနဲ့တွေ့နေတော့လည်းပဲကိုကဘုံကံနေပါတယ်ဟဟဟာဒါတော့မပြောနဲ့လေအဓိကကတော့သာသနာစကားပဲပြောကြဆိုဟုတ်တယ်မလားဘာဘာညာညာမပြောနဲ့ဟဟဟာဟမ်ဦးဇင်းတူမာလေးပြောတယ်ဦးဇင်းတူမာလေးလားမိမိ မုံစားကလားစားမယ်မုံစားရင်ဖပဘုံဘလို့ပြောမလဲသူကပေါက်တက်ကြရတယ်ဦးစန်းနဲ့ပြောကောင်းမှုဖပဘုံဘုံပြောကောင်းမှုဟုတ်လားဒီစကားလေးမဆိုးဘူးဟုတ်လားအဲ့ဒီအကျိုးလက်မှတ်တယ်ပြောကောင်းမှုဘာမှမပြောဘူးဟုတ်လားအဲ့တော့မပြောကောင်းမှုသာသနာနဲ့ပြောရင်တော့ကျွတ်တော့နိုင်ငံဘုံကံရှိတဲ့လူတွေနေတဲ့နေရာလားဘုံကံမရှိတဲ့လူတွေနေတဲ့နေရာလားဘုံကံရှိတဲ့လူတွေနေတဲ့နေရာဟုတ်လား ဘုံကံရှိကြတဲ့ပုဂ္ဂိုလ်တွေနေတဲ့ဒီနိုင်ငံတွေကဘုံကံရှိကြတဲ့ကိုယ်စတဲ့တို့မညူညူစမ်းလို့ကတော့ဒီနေ့ရခဲ့တဲ့အမြီကိုရသွားပါပြီရမသွားဘူးလားမသွားပါဘူးခမဲတော်မဲတော်လို့ရမသွားဘူးလားမသွားပါဘူးသာသမီတွေယဟန်နေမရှိဘဲနဲ့ခမဲတော်မဲတော်လှုပ်ချင်လို့ရပါမလားမရပါဘူးပြိတ္တိုင်ဒါကြောင့် သာသနာတော်မြတ်ကြီးနဲ့တွေ့ခွင့်ရလိုက်တဲ့ဘုံကံရှိသူတွေအကျိုးကိုကျေးဇူးတော်ရှင်သဗ္ဗေကံသောဘုရားကြီးကမိန်ကြားလိုက်တော်မူပါတယ်။ရေညောမာတာမေသိတိသူလဗနာမမိထေနံသာမဏေသာမာတာတိယနာမံဣဒံပရမဒုံလဗံ။ရေညောဘယေမင်းမြတ်တော်ကြီးမာတာမေတော်ဖြစ်သောမေသိမိဘုရားကြီးသည် ဣတိဧတနာမဣကဲ့သောသောနာမည်မျိုးကိုဣတိနံဟောရီလောကမှာရှိကြတဲ့အမျိုးသမီးအသီးသီးတို့အတွက်သူလဗံမခက်ခဲမပင်မပဲနဲ့အလွန်မင်းရလွယ်လာပါပေ၏။
Tamanira mada duda duja. Sinomya bhaya daro tamanili dabaye mero hudo. Yanamau lo gaudarane saminire ajemimyodi. Adidandi ilo kanai tisha madwe silo nevabe. Ida namau kuyeli emero akhortuli iamimyo goro. Edina hori logama si jare amyodami adidi do adwa. Parama dhulava gava gava jaji jama. Yage dujo alo yage de. Ami duji bhiba vido dadi. Okay, yage de ami yama dhavula. พระเจ้ายาดาเลยเด้จันเนี่ยตะกายนี่ตะกมัยย่อไอ้อมีมิวไม่รู้จริงมุล่ะไม่รู้จริงมุล่ะรู้จริงน่ะบาเป้รู้จริงย่าอยู่ย่อไม่ย่าနိုင်มุล่ะมะลีตูรุเมียหลุนไหลไล่ดาบลีติ้งช้องเสียเด้หลุนไหลไล่ดาละพยาคามนี่เนี่ยกูสิดาหลุนย่าไม่ย่ามุล่ะย่าดาบ่ฉันตาหลุหลุดาล่ะหลุโลฉันตาเมเตวป่ะล่ะ ถ้าส่วนฉันตาจินาซินเยจินาอะส่วนบ่ลงมาเลยลงนี่ฮะปริตัยสิ้นซาเนาะตะตะระโตกุรโชจันเปมังขันฤอมันมะตุยอเปญีปโยนัยแก่จะบาบีปริตัยหอรีลงยามยัดเดงวยจีฤโกหลุนัยเลยโซราโกซ้าเมแท้กะนี่ไม่ฉุยตาแก่ยาหูล่ะ ကိုယ်စားမဲ့ထဲကချွေတာခဲ့ရတယ်ကိုနေမဲ့ထဲကချွေတာခဲ့ရတယ်ကိုဝုတ်မဲ့ထဲကချွေတာခဲ့ရတယ်ကိုသုံးဆွဲမဲ့အရာတွေကနေချွေတာခဲ့ရတယ်ချွေတာရင်ချွေတာရင်နဲ့ပဲပြိဿရင်အလူတစ်ခုဆိုတာဖြစ်သွားတာပါပဲဟုတ်လားဒီတော့ဖြစ်ခွင့်ရလိုက်ပြီဆိုတော့စောစောကပြောသလိုအိုးကြီးစားဖခင်ရဲ့မေတော်ကြီးဖြစ်ဖို့သကမာလောကမှာရှိတဲ့အမျိုးသမီးတွေတော်တော်မလွယ်တာပဲဒီနေ့မှ ตามณีนี้เมรอဖြစ်ဖို့ကြတော့ငါတို့ပိုးမလွယ်တာပါလားဒီနေ့မလွယ်တဲ့အမိရခဲ့တဲ့အမိငါတို့ရလိုက်ပြီဆိုတော့ပီတိလေးဟာပြိဿရင်ဒီကနေ့ပျော်ရသလိုသေဃာနီးအချိန်ရောပျော်လို့မရဘူးလားမရပါဘူးဒီဘဝပျော်ရသလိုဘဝတန်တရာမျှော်ကြီးနိုင်ရင်လေသာသနာအမွေခံရဟန်းလေးတပါးမေတော်ကြီးကိုရင်လေးတပါးရဲ့မေတော်ကြီးဆိုတဲ့အမိမျိုးဟာရခဲ့တဲ့အမိရမသွားဘူးလားမရပါဘူးဒါကြောင့် ဟောရင်ပေါ်ကိုယ်ရရကြသလိုဒုတိယနာပရိသတ်အားလုံးလည်းရနိုင်ပါれဖေလိုနီးနဲ့ရအောင်ယူမလဲတတရတောကိုယ်ရချိုးချံပင်မခံ၍အမမသွေးအပျော်ကြီးပျော်နိုင်ခဲ့ကြပါပြီကိုစားမဲ့နေမဲ့ဝတ်မဲ့တဲ့ကချွေတာစူဆောင်ခဲ့ရင်ဒီကနေ့အလူလိုမကြည့်ခြင်းရင်တော့မှသာရှင်ပြုဖို့အလူလောက်ကတော့လူတိုင်းလူတိုင်းရနိုင်ပါれဟုတ်လား ဒါသာမေတ္တာနာစာကေပါရမီဖြင့်ตาကြီးမွေ့လျော့အပျော်ကြီးပျော်နိုင်သောထုံကမှာပြန်ပြီးတော့ကိုယ်ကိုယ်ကိုစဉ်းစားလိုက်အိုးကြည်စားငါဒီနေ့ပျော်လိုက်ရတဲ့အပျော်ဒီကြောင်းကြီးလူလိုက်တာမဟုတ်ဘူးကားကြီးလူလိုက်တာမဟုတ်ဘူးလမ်းကြီးလူလိုက်တာမဟုတ်ဘူးတဲ့ငါရင်ထဲမှာလွယ်လို့ငွေးလာတဲ့ငါသားလေးကိုရှစ်ပြာပရိကရာဆုံးလင်းစွာလူတန်းပြီးတော့ သာသနာဘောင်ကိုသွသွင်းနိုင်ခဲ့တဲ့သာသနာအမွေခံအလူကြီးကိုငါရလိုက်တာဟုတ်တယ်မလားသာသနာအမွေခံအလူကိုငါလွယ်လွယ်ရလိုက်တာကလည်းဟောဒီလိုမြန်မာတို့ရဲ့ဗုဒ္ဓဘာသာထွန်းကားတဲ့မြန်မာနိုင်ငံမှာနေခွင့်ရလို့လူဖြစ်ခွင့်ရလို့အကြောင်းနဲ့ညီညွတ်ပြီးတော့ငါရလိုက်တာလို့အလူတစ်ခုပြီးတိုင်းပြီးတိုင်းပြိဿရင်ကိုယ့်ရဲ့ သာသနာနဲ့နီးစပ်စွာနေခွင့်ရတဲ့အကြောင်းလေးကိုတွေးပြီးတော့အာယုံပြုရင်ဝမ်းမြောက်လို့မရဘူးလားရပါပါဘုရားရတယ်ဟုတ်လားတတရတောကိုရချိုးချံပင်မခံ၍အမမသွေးအပျော်ကြီးပျော်နိုင်ခဲ့ကြပါပြီတသမိဒါနစာကိပါရမီဖြင့်သာကြီးမွေ့လျော့အပျော်ကြီးပျော်နိုင်သောထုံကမှာ มนุษย์ตันปณิโรปาอีเตตะหุภิยาสินสินลุอภิณายตุละดันวะตาตันตระนังยิญ่อข่องด้วยกา
อิมยะสวนเปาะอะยะดอลีซวาดกาเอมิมิยะไลเดอมีเลกะบะลောက်อะทีอะเส้นตัมโบเมลาซะเลซอเยยัสวะพะยาเยเจตนาเรมาปริไตธรรมปะดามา ตานุตามณีဆိုတဲ့ตามณีလေးအကြောင်းကိုခေါ်ထားတာရှိတယ်။ဘာตามณีလဲ။ตานุตามณีဆိုတာပရိသတ်ရေလူဘဝတုန်းကမောင်ตานุအမေကြီးကနေပြီးတော့ตาလေးကိုမွေးနာတော့ตาလေးမောင်ตานุကိုပဲជីជីပြီးတော့ကျင့်တတ်နေတာ။ဟောဒီตาလေးကြီးလာရင်ငါသာသနာဘောင်ကိုသွွတ်သွင်းရင် ငါဒီကိုရင်လေးရဲ့အမေကြီးဘဝကိုရမှာကိုရင်လေးရဲ့မေတော်ကြီးဘဝကိုငါရမှာตาလေးကိုជីပြီးတော့ជីနူးနေတဲ့အမေအွေလေးရောက်လာတဲ့အခါကျတော့မြတ်စွာဘုရားသာသနာနဲ့နိစ္စခွင့်ရအောင်စီမံပေးလိုက်တာตาလေးကိုသာသနာဘောင်ကိုသွတ်သွင်းလိုက်တယ်သာသနာဘောင်ရောက်မသွားဘူးလားရောက်သွားတော့လူဘဝတုန်းကตาနုကိုရင်လေးကို ပရိသတ်ကိုယင်ဘဝရောက်တော့လေတော်တော်များများကကိုယင်တာနုကိုယင်တာနုပဲဒီလိုခေါ်ကြတာဟုတ်လားအညာမှာဆိုရင်ပရိသတ်ရဲ့အဲ့ဒီလိုကိုယင်ကိုယင်နဲ့ခေါ်တဲ့အချင်းကဟောကျွတ်တော်ဒါအညာသူညာသားတွေအများကြီးပါတချို့အခုတိမရှိဘူးလားရှိတယ်ပရိသတ်ရဲ့ကျွတ်တော်အမားတွေပဲဟိုတနေ့ကရောက်တော့ကိုယင်ကိုယင်ပြန်တူးပြောင်းတော့သူမတူးပြောနေအောင်မင်းသူအကိုပြောနေတာဟုတ်လားကျွတ်တော်အညာမှာကိုယင်ကနာမည်ရှိမှတဲ့က
ခေါ်တယ်နှုတ်ကကြိုးနေတော့လူထွက်သွားတယ်အဲ့ဒါဒီတိုင်းပဲခေါ်ကြတာပဲဟုတ်လားဒါကြောင့်မလူရှင်တော်တွေနောက်တာလေဒုပတိသမကြဘူးလားမင်းသမီးကပြောတယ်နင်းနဲ့ရန်ကုန်မှာဆိုရင်အကူအကူနဲ့ခေါ်ရင်ခေါ်နေတို့အညာလူတွေရတယ်ကိုရင်ကိုရင်တို့ခေါ်မှကြိုက်တာတဲ့အဲ့တော့ကိုတော်တွေရတဲ့ဘာလို့လို့ဆိုပြိသေးလေးသမဲမွဲမှာအဲ့ဒါမကြိုးလဲပါပါလေဟုတ်လားတခါတည်းဆိုင်းကြည့်နေတာဆိုင်းကြ
ကိုယ်ကနေပွေးတဲ့မှာအဲ့လူရှင်တော်ဆက်ပြီးတော့ဟောမလာဘူးတဲ့အဲ့တော့ထပ်ပြောလိုက်တယ်ကိုယ်ရင်မလာရင်ဦးဇင်းနှစ်ပါးတော့လွတ်နိုင်စမ်းမလားဟုတ်လားအဲ့တော့ပြိတ္တာရေပြောလို့လားကကိုယ်ရင်သာနုဘဝကိုရမသွားဘူးလားရပါဘူးကိုယ်ရင်သာနုနေဘလောက်တော်လဲအတန်လေးကလည်းစားစားအရွယ်လေးကလည်းငင်းငင်းခါတာလေးတဖို့ရရင်ကိုယ်ရင်သာနုလေးကဒီတိုင်းမဆိုဘူးတဲ့ရိုးရိုးမဆိုဘူးတရားသာလေးနဲ့
ကိုရင်လေးကခါကြတော့ဦးဇင်းကြီးကဂါရာလေးတပုတ်ပေးလိုက်ဟဲ့ကိုရင်သာနုဆိုပါဦးကိုရင်လေးကဆိုလိုက်အဲ့တော့ကိုရင်လေးရဲ့အသာကြားသမျှလူတွေကြားသမျှရဟန်းတွေရဲ့နှလုံးစိတ်ကအေးချမ်းသွားတဲ့အခါမှာတပည့်တပည့်နဲ့ကိုရင်သာနုနေဟာရဟန်းချင်းချင်းကိုရင်ချင်းချင်းကနေဆိုခိုင်းရတာနေလူတကာဓမ္မတွေကဥပုသ်လာစောင်းနေကိုရင်လေးဂါရာတပုတ်လောက်ဆိုပါဦးရွတ်ပြပါဦးဆို ကိုရင်လေးကဆရာတော်ကြီးလိုပဲကြားကြနာနာတခါတည်းဂါရာလေးကိုယုံပြီးတော့ဟောလိုက်တာလာသမျှလူတကာဓမ္မတွေကလည်းကိုရင်သာနုဟောမှကိုရင်သာနုပဲကျန်တဲ့ကိုရင်ကိုဘယ်သူမှအာရုံမပြုတော့ဘူးပြီးတော့ကိုရင်လေးဘဝတွေကကိုရင်သာနုကဘုန်းကြီးနေတာအဲ့မှာတပြည့်တပြည့်နဲ့ကိုရင်သာနုလေးဟာကျန်တဲ့ယဟန်တွေကလည်းသွန်သင်ဆုံးမမှုပဲပြင်ပြီးမှုကကောင်းတယ်တခါဓမ္မတွေကလည်းပဲဟောပါဟောပါလို့အတင်းလျှောက်ထားလာတ
တရားသစ္စာနေရတော့အမြဲတမ်းတရားအကျိုးစားပြီးတော့ဒူးပွားအောင်ရှာနေရတဲ့အခါကိုယ်ရင်သာလူလေးနဲ့အဲ့ဒီလိုပဲတဖြည်းဖြည်းနဲ့ကြကြနာနာရွတ်တက်ဖတ်တက်ခေါ်တက်ပြီးတော့ကြကြနာနာစာရီတင်နဲ့ခေါ်တက်လာတဲ့အခါကျတော့ကိုယ်ရင်လေးကလေမလုပ်နဲ့ဆိုင်တရားမဟောခင်သူရဲ့မိဟောင်းဖာဟောင်းဆွေဟောင်းမျိုးဟောင်းတွေအကုန်လုံးကိုဖိတ်တရားနာဖိတ်ဆွေဟောင်းမျိုးဟောင်းမိဟောင်းဖာဟောင်းတွေကြ
ما ميارة لوري لا بادلو ما ميارة ندي بلوري بيزاري أكونوا على لاميدو كوين ليه دياغو ناجارا فجلا كوين ليه ميدا بو بيرو بيدارو ناياو ناجارة أكام كوين ليه دياغو نارة تما بريداي بدو بالا لين سوين بوا هونونا أميدو كده بلوما دياو كله بالا بدو بالا
ဟောဟောတော့ကအမေတော်ခဲ့တဲ့ဘီလူမကြီးအလွန်ရိုက်ဆိုင်ကြတဲ့ဘီလူမဘဝကိုရနေပြီမဲ့တရားဟောနေတဲ့ကိုတော်လေးကငါသားလေးဖြစ်ခဲ့ဘူးတဲ့ဒီစိတ်ကလေးတစ်ခုဝင်သွားလိုက်တာဘီလူစိတ်ပြောင်းပြီးတော့သားလေးရဲ့တရားဝင်ရှိတိုင်းရှိတိုင်းကိုအမေဘီလူမကြီးကလာရောက်တရားနာကျန်တဲ့ဘီလူတွေကျန်တဲ့တကိုးရှိတဲ့နတ်တွေအချင်းချင်းကလည်းသိလိုက်တယ်အော်သူကရှေ့ဆုံးကရောက်ရောက်လာမှာပေါ့ ဒီကိုယ်လေးကသူ့ရဲ့ဘဝဟောင်းကသားလေးပဲဆိုတာသိသွားတော့ပရိသတ်ကြီးဘယ်တော့အာအောဘောကောင်းလဲနောက်ပိုင်းတရားပွဲတရားပွဲတွေမှာတရားပွဲကြီးစတော့မယ်ဆိုရင်နောက်ကြနေတဲ့အမေတော်ခဲ့တဲ့ဘီလူကြီးကနောက်ကရောက်နေရှေ့မှာရောက်နေတဲ့နတ်တွေဘီလူတွေကအကုန်လုံးဟဲ့လာလာလာအမလေးဘလို့နောက်ကနေရမှာလဲဒါကိုယ်ရင်လေးရဲ့မေတော်ဟောင်းကိုယ်ရင်လေးရဲ့အမေဟောင်းကြီးရှေ့ကိုကြွားပါရှေ့ကိုကြွားပါဆိ
ကိုယ်ကြည်တဲ့နတ်တွေကသူ့ကိုနေရာပေးပြီးတော့ချင်းမြောက်တယ်ပြီးတော့အမေဘလူမကြီးဝမ်းတာနေဦးကြည်စမ်းအောင်မလေးငါးသားလေးကဟိုဘဝတော့ငါငါကသာသနာပေါင်းကိုမသွင်းခဲ့ရပေမဲ့ဒီဘဝငါးသားလေးရလိုက်တဲ့သာသနာပေါင်းရဲ့ချင်းမြတ်တဲ့ခုံကအမေဘလူမတော့မှနေရာကောင်းနေတယ်ရနေပါလားဟောတာလေးကိုအကြောင်းပြုပြီးတော့အမေတော်ခဲ့တဲ့ဘီလူမတော်မှနေရာကောင်းလေးနဲ့အဘေးမခံရဘူးလား အဘိခံရတော့ဘီနုမကသူ့ယာသူကြောက်သွားမှကြောက်တယ်ဟာမဖြစ်ဘူးငါသားလေးအကြောင်းပြုပြီးတော့ငါငါဘယ်အချိန်မှလာလာအမလီငါရှိရနေရတာငါ့ကိုကိုရင်လေးအမေဟောဆိုပြီးငါ့ကိုနေရာပေးကြတာတကိုးကြီးတဲ့နှစ်တရားလဲငါ့ကိုနေရာပေးတယ်ဆိုပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်နေတဲ့အချိန်တပြေးတပြေးနဲ့20မပြည့်ခင်ကိုရင်ဘဝရဲ့တော်တော်ကြီးတဲ့အရွယ်လေးရောက်လာတဲ့အခါကျတော့ အွေလေးကစိတ်ကစားလာတော့ကိုရင်ကလူထွက်ချင်တာဟောစောစောတငငင်းနဲ့မတူဘူးလားကိုရင်သားလူထွက်ချင်တာလူထွက်ချင်တာတော့မသိတတ်ရင်ဘာလုပ်လဲဆိုလို့ရှိရင်ခါတိုင်းဆုံးကကြွတယ်ဆိုရင်ကိုယ့်ရဲ့ဥပ္ပစေဆရာတော်ကြီးတရားရှိရကြွတယ်ကိုရင်သားလူကနောက်ကလိုက်တယ်အဲ့ဒီနေ့ကျတော့ဘယ်ဥပ္ပစေဆရာမှမပါတော့ဘူးတပါးတဲ့တပိတ်ဆွဲပြီးတော့အမိအိမ်ကိုကြွတယ်အိမ်ကအမေကလည်းဟဲ့သားကိုရင်လေးဘယ်
ကိုယ်ရမပြောဘူးအင်းဦးကမှတပည့်ကြီးချပြီးတော့စိတ်မကြည်မလင်မျက်နှာရည်နဲ့သားလေးနေမကောင်းလို့လားပေါ့လေအမေကလက်လေးစားနှစ်ဖူးလေးစားပြောတော့အမေနဲ့သားနေကောင်းတယ်သားစိတ်မကောင်းတာဩငါသားဘာဖြစ်လို့လဲဘာမှမဖြစ်ဘူးအမေရဲ့သားသားသနာပေါ့မပြောတော့ဘူးလူထွက်ချင်ပြီကိုယ်ရသားတို့ဘာဖြစ်တာလူထွက်ချင်ပြီကျွတ်တော့လည်းငယ်ငယ်အဲ့စိတ်မပေါက်ခဲလို့ဟုတ်လားပေါက်ခင်တောင်းကလာရောက်ချင်မှာရောဟုတ
လူထွက်မယ်ဆိုတော့ဒီဘဝတက်ရှိအခြင်းကြောင့်လူသားချင်းတော်ဆက်တဲ့အမေရောပြိဿာရင်ခံစားနိုင်မှာမလားမှန်ပါပါဘုရားအုံးမလီသားရင်တလောကလောကငါသားလေးကိုကိုရင်လေးတပါးလို့ဆိုတော့လည်းပဲမထေမြတ်ကြီးတပါးလို့ဝိုင်းဝန်းပြီးတော့ជីညိုနေတယ်ဝိုင်းဝန်းပြီးတော့လူတန်းနေတယ်ဝိုင်းဝန်းပြီးတော့ပူဇော်နေတယ်ငါသားကိုအကြောင်းပြုပြီးတော့အမေတော်မှမျက်နှာမငေရဘူးသားရင်မွေးလိုက်တဲ့အမေတော်မျက်နှာငေရတဲ့ဘ
ကိုယ်ကမပြောနဲ့အမေအားကျုပ်ကတော့ပြောကိုမပြောဘူးထွက်ချင်တာပြီဆိုတော့အမေကအကြံဖန်လို့ရတယ်ဟုတ်ပြီကဲဒါလေးထွက်ချင်တယ်ဆိုရင်စိတ်မစင်းရဘူးအမေလုတ်ပြီးမယ်ထားပြီးမယ်ငါသားရင်ဒီနေ့တော့အမေငါသားလေးမထွက်ခင်မှာအာယုံစင်းလို့နေကိုအမေကိုယ်တိုင်ယာကူလေးကြိုပြီးတော့ကပ်ပြရစီအမေကတဲ့ယာကူလေးကိုအလူခံပြီးမှငါသားလေးလူထွက်ပါအမေယာကူလေးကြိုလိုက်အောင်မယ်ဆိုပြီးတော့ ခါရဲယာကူကြိုနေတာကပြိတ္တိုင်နိုင်ွယ်ပြီးရင်ပြီးမယ်အဲ့ဒီနေအမေကြိုနေတာနှစ်နာရီခွဲလောက်စီမပြီးနိုင်ဘူးဟုတ်လားကဲကိုသားလေးကိုသာသနာပေါင်ကထွက်သွားမှာမကြောက်ဘူးလားကြောက်ပါဘူးဒီတော့ယာကူကတိတ်အချိန်ဆွဲလို့မရတော့မြန်မြန်လေးကြိုပြီးတဲ့အခါကိုရင်လေးကိုကကိုရင်လေးလက်ကပြီးကိုရင်လေးကအားရပါရတော့သားဖြည်းဖြည်းတောင်းတော့အမေလေးခုမှစိတ်ကူးပေါက်နေသားလေးကလူထွက်ချင်နေတာနေစုံပူပူလေးလေးအမေကတ
ကိုယ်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 
အင်းငေါ်ရဲ့မှာထိုင်းနေတဲ့ကိုရင်သာနုတခါတည်းပါဇက်ကအမြုပ်တွေတစည်းစီထွက်ပြီးတော့တခါတည်းခေခေခေနဲ့တခါတည်းမောက်ရတဲ့ပတ်လက်တွေဖြစ်ပြီးတက်ပါလေဟဲ့ကိုရင်လေးတခါတည်းတက်ချက်သွားပြီးတော့အမြုပ်တွေထွက်လာတော့အမလေးလာကြပါဦးအင်းဘေးအင်းတို့လာကြပါဦးဝမ်းကြပါဦးဝမ်းကြပါဦးနဲ့တော့ဟဲ့ဘာဖြစ်လို့လဲမသိဘူးကျမသားလေးဒီမှာအခုတတိလင့်နေပြီတဲ့နဲ့အမြုပ်တွေလည်းထွက်နေပြီတခေခ
ဟိုးရာဘောမြေကြီးပြန်ပြန်စီးပြီးတော့ငိုတဲ့အခါကျတော့ဘေးကလည်းပြောတာဟဲ့ငင်သာတက်တာမဟုတ်ဘူးဒါတခုခုပူကနေတာတခုခုပူကနေတာကိုကြီးကြော်လာမန္တလေးသားဟုတ်လားဒီခေတ်လို့ဆိုရင်ပြောပါနဲ့ဟုတ်လားအဲ့တခုခုပူကနေတာဆိုတော့အမေကြီးကကြည့်ပြီးတော့ဩဂျီစာရှင်တော်မြတ်ဘုရားကိုယ်တိုင်ခေါ်ကြလို့ဘေးကဘူးတယ်တရဏဂုံသုံးပါးနဲ့ကျင့်သီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကို ဘယ်လိုနဲ့ဆိုဘယ်လိုရုပ်ကဆိုဘယ်လိုမိစ္ဆာဆိုတွေကမှဝေယံဘုကနောက်ဆက်ဖြစ်စီရင်မခံရဘူးလို့ရှင်တော်မြတ်ဘုရားကိုယ်တိုင်ခေါ်ထားတယ်အမလီကူတော့ထူဆန်းလိုက်တာကျမသားလေးသည်တာမဏိရဲ့ကျင့်ဝတ်နဲ့ညီပါတယ်လူတကာရမှာပေါင်းများစွာကိုလည်းတရားဓမ္မတွေခေါ်ကြလို့ပြီးနေတဲ့သားလိမ္မာလေးပါဘယ်လိုနဲ့ဆိုဘယ်လိုနဲ့ရုပ်ကမြန်လာရောက်ပြီးတော့ငါသားလေးကိုနှိပ်စက်နေတာလဲလို့အ
ပြီးတော့ဟောတာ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 
تو أمي يه أي ماما لطوا جنو ساوني ده داغو مينو أمي كا أملي نعاق تو أشين وانه نبوم نلوكا نما نعاق بولو لو ياني را أملي تو ده لطوا دواي نعاق دوكا ياولي مه نعاق بنو ما توما كانه موزو بيا أمي بلو ما كا أي ما وين بودا بوي لو ما هما أمي يه لبوا كا أمي وبيوره بامه مجاونه نعاق دي تو يه أمي هم بلو ما بيه نه نعاقو بيوله لطوان ميلو ميانا نوتا دخوما مبيونة بيوين بيوجي يودين يا نعاقا نوشا بشاسي ما بي بيولاي قادنا باوما تدلون نيبالو بيولاي با سوبيرا شوصو بيانتوا دارا بريداري تقالا دا اميالا ميالوني ما بيئيري ييني غو امي غورا لدوي دا لبا جاونو نونا بيانيكا امي بابي دا لدوي امي بابي عمل دا لدوي بلوما وين بولو امي ما غوليا دا نوزو بلوما بيوضا لنغازا لوتو ين توجي دويدا لنوشا مالو بيوضا غازا ماتوبا بلوزا بكروكا يوبا لمن بيولا يوضا ايديا زابيضا او نعمي ها لوما توسجي مالا صوري ادزين كوين دانو ماتوضا هلا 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 เงินเงินว่าอสูรเราด่าลูกเช่นนั้นฮะอสูรเราลูกเช่นมันอะไรอย่างเดียวเลยเงี้ยจีบเนี่ยดูชนเราไม่ลูกเช่นเมนาลูกเช่นนะไอ้เมนาสูรเด็กเช่นว่าไล่ไล่สูบีเราเมนาลูกเช่นนะไอ้เราเราเสกุยไล่เด็กเนี่ยอ้าลูกแต่สกุยนี่เราอย่างลูกทวบีเมนาลูกเองก็มันไม่ได้อยู่เมนาตัวยุ่งเช่นเมนาโมบริเดอเส้นยันเป็นเส้นเมนาฮะเอ้าล่ะไอ้เราเจอเนี่ยไอ้มาคุยยันดานุไอ้ที่เชียงสาบีเราบริเดอตาดานาบังมุกเปียวบีเดอ ปริยัติสาเปริติจาเตปฏิปฏิเตยธรรมริติจาอัตถุยะละเรปริยัติปฏิปฏิอติญญะณีจวยวะละเรอเฉยเมสวะพะยาเยตาธนามายะหันบวะกูขันอยู่ไล่ปาบียะหันบวะยောက်เตอเฉยงาสาปิรโกยันตานุเตยาฮ้อไล่ดาปริไตจิเนอเจงาเลกิเลสาเกเนยะหันาผิดวะเรฮ้อเรเตยากะเลเว ลุบบงนามะกะนับบงนั่นโลกะตั้นอ๋อตုံลุบ6ชาเดเตยธรรมะเมียโกฮ้อหน่ายซวนสิดวาเดเกเปียวละดากะปริไตดีแซดดอเลโกจี้ไลตามณีลีเยเมรอตะบาพิยะดาติมะเมียเดนัตติกายอตัมโบมะทาวุละทาวุละลูรีกายอตัมโบมะทาวุละอมลีโกตาลีอะตอบีจ่อตวาเมซวนกุเมรอยอเมญนามะลาวุละ لا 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 لا
دلو أمي دي أميو تمي داي يا أم جوزا بو مقامو لا أبيو إيدي ما بابو بيا هلا ها إيه لو ألو دورغانا ما بابو دورغاني بونغان سيدي تاني ما نيغوين يا نيلي دوية بونغان ويدي أمينا بونغان كاو نيلي بوغوري شيلو نيجامي سوية تازانا جيني ديدا مكا نيزاك فين يا بالي مي تاجا بونغان سيدو دو تاني สระลีโกอธิเบขอย่าอ่อชินโนมยปยากะฆาฏาลีตะบุงเนเมญญะบุบาเดทาธนะปุญญะวันตะตะปุญญะวันตาวะละบะเรนัปปะปุญญะกระหะสิปะกะนิตุมาวิตยาทาธนะปุญญะวันตะตะปุญญะวันตาวะละบะเรนัปปะปุญญะกระหะสิปะกะนิตุมาวิตยา ဘုံညာဝန္တသာဣန္ဒြိယသတိ၆ပါးဘုံသဘာနှင့်ပြည့်စုံသောမူသောဘုရားရှင်ဘုရောမြတ်ကြီး၏သာသနာအမွေရှိဖြာဟောဒီသာသနာတော်မြတ်ကြီးကိုဘုံညာဝန္တသာရှိရှိဘဝတံပါရကဘုဇာကံတို့ရှိခဲ့ဖို့တဲ့ပုဂ္ဂိုလ်တို့မှသာလျင်ပဂဏိတို့ပြည့်စည်ဓမ္မနတ္ထာနာဖြင့်နဝလုံလောက်ချီးမြှောက်ထောက်ပံ့ဖို့ရန်လက်ပရိလက်ပန်သည့်ကောင်းစွာမသွေးစွမ်းဆောင်နိုင်ပါ၏ပရိသတ်ဘုံကံရှိတဲ့မြတ်စွာဘ
ဘုံကံကိုအမှန်တကယ်ပဲပြုလုပ်ခွင့်ရရှိပါတယ်။သာသနာကိုပြုခွင့်ရတယ်ဆိုတာဘုံကံရှိတဲ့လူတွေလားဘုံကံမရှိတဲ့လူတွေလား။ဘုံကံရှိတဲ့လူပါဗျာ။ဒါတော့ဘုံကံဘုံကံဆိုတာစကားထဲမှာပြောမနေဘူးလား။ပြောပါဗျာ။နေကိုတော်တို့များဘုံကံကောင်းလိုက်တာမပြောဘူးလား။ပြောပါဗျာ။တပည့်တော်တို့များဘုံကံနေလိုက်တာမပြောဘူးလား။ ว่าไม่เปลืองเนี่ยเปียบงกันก้องไล่ตาเปียวเองเปียวบงกันเน้ไล่ตาเปียวเองบงกันဆိုတဲ့စကားဟာပြည့်တဲ့ရင်ပုံညာဆိုတဲ့ပါဠိကလာတယ်။ခေကလာတာလေ။ပုံညာပါဗျာ။ပုံညာကိုမြန်မာပြန်ရင်ပေါကောင်းမှုကုသိုလ်ကံ။အဲ့ဒီကောင်းမှုကုသိုလ်ကံလို့အဓိပ္ပာယ်ရတဲ့ပုံညာကိုပဲဟိုမှာပုံညာဆိုတော့ဘက်ကညာနေရင်အဲ့ဒါကိုပဲပုံညာကံပုံညာကံလို့ပြောရတာနဲ့ညာလေးသက်လိုက်တော့ပုံကံပုံကံ။ ဘုံကံဘုံကံကနေမှာဘုံကံဘုံကံဒီလိုဖြစ်လာတာဒီတော့ဘုံကံကောင်းလိုက်တာဆိုတဲ့အဓိပ္ပာယ်ဒီရှင်းလုံးကပါရမီကုသိုလ်တွေကောင်းလိုက်တာလို့ပြောတာနဲ့မတူဘူးလားမတူပါဘူးဘုံကံနေလိုက်တာဆိုရင်ရှင်းလုံးကပါရမီကုသိုလ်တွေနေလိုက်တာလို့ပြောတာနဲ့မတူဘူးလားမတူပါဘူးအေးအဲ့ဒါပဲပရိသတ်ရေလူသားချင်းအတူတူပြည့်စည်သရသာသနာအကြောင်းပြသုံးအကြောင်းသုံးပြညီညွတ်ခွင့်ရတယ်ဆိုတာ အတေဘဝမြတ်စွာဘုရားဘုံကံပါရမီကောင်းခဲ့တဲ့ပုဂ္ဂိုလ်တွေသာလည်းဟောဒီဘဝမှာမြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးနဲ့တွေ့တဲ့အချိန်ပြည့်စည်ရင်လည်းပြည့်စုံဖို့ရလာလိမ့်မယ်ရလာတယ်ပြည့်စည်ဥစ္စာပေါ်မှာလည်းပဲထပ်တန်းတဲ့သရတရားတွေနဲ့စွန့်လွန်ရဲတဲ့စိတ်ဓာတ်တွေဝင်လာလိမ့်မယ်ဒီတော့အတေဘဝမြတ်စွာကဘုံကံအကောင်းကိုပရိသတ်ရဲ့အတိမတ်မပြုတ်လို့ရပါမလား ဒီကနေ့လူတန်းလို့ပြည့်စုံနေတာကအတိတ်ကဘုံကံနဲ့ဒီကနေ့ပြုတဲ့ဘုံကံကောင်းမှုကံဒီကနေ့ပြုလိုက်တဲ့ကောင်းမှုကုသိုလ်ကံတွေကအနာဂတ်ဘဝမိမိနိဗ္ဗာန်မရသေးရင်ထိကျမြင့်မြတ်တဲ့ဘုံကံကိုပြန်ပြီးတော့ပြေအောင်မှာပါမပြီးနိုင်ဘူးလားမပြီးနိုင်ပါဘူးအတိတ်ကိုလည်းပင်လို့မရဘူးအနာဂတ်ကိုလည်းမယုံလို့ရပါမလားမရပါဘူးမရဘူးဒါကြောင့် ငါတို့ဒီအတိတ်ဘဝမြောင်းမြားစွာတော့ငါသာသနာတော်နဲ့နှီးစက်တဲ့ဒါနသီလဘာဝနာကောင်းမှုဘုံကံနေကြီးခဲ့တဲ့အတွက်ကြောင့်မြတ်စွာဘုရားသာသနာထွန်းကားတဲ့ဟောဒီနိုင်ငံမှာပြည့်စုံဥစ္စာတွေလည်းပြည့်စုံလာတဲ့ထပ်တန်းတဲ့တရားတရားတွေနဲ့ငါတို့ဒီပိုင်ရှင်ဖြစ်လာပြီဆိုတဲ့အခါသာသမီတွေကိုလည်းပဲရှင်ပြုနာသအလူတွေလူနိုင်နေကျောင်းတကာကျောင်းအမယံတကာယံအမဆွမ်းတကာဆွမ်းမဆိုတဲ့ ပြည့်စင်လေးပါးတရားဓမ္မဘဝကိုလည်းငါတို့ရခွင့်ရှိလိုက်ပြီ။ဒါကြောင့်
ဘုံကံရှိတဲ့လူတွေအများကြီးကြွတော့နိုင်ရမှာမရှိဘူးလားရှိပါဘူးဗျာတို့တော်ပြိတ္တာရေအတိတ်ကဘုံကံကောင်းလို့လူဘဝမှာသာသနာနဲ့ဆုံနေပေမဲ့အဲ့ဒီကံကိုပဲထိုင်စားပြစ္ဆုတ်ပံဘုံကံမမြင်ဘူးဆိုရင်အနာဂတ်မှာဘုံကံအကောင်းကြီးရပါမလားရပါဘူးဟုတ်လားဘုံညာဝန္တာသာဣဒရိယသတိ၆ပါးဘုံတဘာနဲ့ပြည့်စုံတော်မူသောဘုရားရှင်ကိုတော်မြတ်ကြီး ၏ သာသနာအမွေရှိဖြာဟောရီသာသနာတော်မြတ်ကြီးကိုဘုံညာဝန္တာဝါရှိရှိဘဝသံဘာရကဘုံစာကံတို့ရှိခဲ့မှုတဲ့ပုဂ္ဂိုလ်တို့မှသာလျင်ဘဂဏီတုံပစ္စည်းဓမ္မနထာနာဖြင့်နဝလုံလောက်ချင်းမြောက်ထောက်ပံ့ဖို့ရန်လက်ပရိလက်ပန်းဒီကောင်းစွာမသွင်းစွမ်းဆောင်နိုင်ပါ၏နဗ္ဗဘုံညာ ဘုံကံရှာပါဂုံနွမ်းပါတဲ့ပုဂ္ဂိုလ်တို့သည်သာသနာအမွေစစ်ပြဟောရီရှင်တော်မြတ်ဘုရားရဲ့သာသနာတော်မြတ်ကြီးကိုပက္ကဏီတုံပစ္စည်းဓမ္မနထာနာဖြင့်နဝလုံလောက်ချီးမြောက်ထောက်ပံ့ဖို့ယံကရဟစီတယံတခါတခြင်းကလေးများနလဘရီနလဘန္တိဘေလိုနီးနေမှမရရှိနိုင်ကြလျာသည်။ ဘုံကံမရှိရင်လေပြိတ္တရင်တစ်ချိန်တစ်ခါလေးသာဆင်ပြို့ပေါ်တော်လှုပ်လို့ရပါမလားရပါဘူးတစ်ချိန်တစ်ခါလေးတန်ခါသုံးပါးငါးပါးဆုံးကပ်ဖို့တော်ရပါမလားရပါဘူးမရနိုင်ဘူးဒီတော့ဘုံကံပါရမီကံဆိုတာဒီသာသနာနဲ့နှိုင်းနိုင်ရင်ကွာမသွားဘူးလားသွားပါဘူးအေးဒါကြောင့်မြန်မာရေးအတူတူဗုဒ္ဓဘာသာရေးအတူတူ ကျွန်တော်ဟောဒီနိုင်ငံမှာပြည့်စည်တယ်ပြည့်စုံလို့သဒ္ဒါတရားအကောင်းကြီးပေါ်လာရင်သာသနာမှာသိမ့်ချီတဲ့အထိတန်ခါများစွာကိုလှူလို့မရဘူးလားမရပါဘူးအေးအဲ့ဒါပဲအဲ့ဒါဘုံကံရှိသူတို့ရဲ့ဌာနေသည်ကဘာမှာဘယ်နေရာလဲမရပါဘူးမြန်မာနိုင်ငံမှာဘုံကံနေရှိပြီးသားပါပြိတ္တရင်ဟုတ်လားအဲ့ဒီဘုံကံကတခါတခါကြရင်ဟုတ်လားပုံကံဖြစ်သွားလိုက်ဘုံကံဖြစ်သွားလိုက်ဟုတ်လားပုံသွားတဲ့ကံဖြစ်
ဒီဘဝနဲ့ဘဝတန်ត្រာကောင်းကျိုးတွေမရနိုင်ဘူးလားရနိုင်ပါဘူးဗျာရလိမ့်မယ်ဒါကြောင့်ဘုံကံအကောင်းတွေပိုင်ရှင်ဖြစ်ပါရက်ခေနဲ့အနာဂတ်ဘဝမှာဘုံကံမဲ့သူဖြစ်သွားရမယ်ဆိုရင်နှမျိုးစရာမကောင်းဘူးလားမကောင်းပါဘူးဗျာနှမျိုးစရာကောင်းတယ်ဒါကြောင့်သာသနာတော်မြတ်ကြီးနဲ့တွေ့ကြုံဖို့ကသာလျှင်ဗဒနာပါသာသနာတော်မြတ်ကြီးနဲ့တွေ့ကြုံဝင်ရခြင်းသည် ဘုံကံရှိသူတို့သာလျှင်ရတဲ့အခွင့်အရေးဖြစ်ပါတယ်ဆိုတဲ့အကြောင်းမှန်လားမှန်လားဒါကြောင့်ဘုံကံကြီးမားတဲ့ရှင်တော်မြတ်ဘုရားရဲ့သာသနာတော်မြတ်ကြီးနဲ့တွေ့ကြုံတဲ့အချိန်ဘုံကံကြီးမားခဲ့တဲ့ပုဂ္ဂိုလ်တွေဖြစ်ခဲ့ကြပါလျက်ကင်းနဲ့ဘုံကံကောင်းကြောင်းအလို့ဌာနသီလဘာဝနာတွေကိုနောက်တော့လို့ကြောက်ရွံ့နေမယ်ဆိုရင်အနာဂတ်ဘဝမှာဘုံကံကြီးပါမလား ဒါကြောင့်အတိတ်ကဘုံကံကိုလည်းအာယုံပြုပြစ္ဆုတ်ပံကောင်းမှုကံကိုလည်းတိကျဖြစ်ပြီးတော့အနာဂတ်ဘဝမှာလည်းတို့ကဘုံကံပါရမီကံရှင်နေဖြစ်ပြီးတော့ဘဝတန်တရာတွေတဖြည်းဖြည်းတူရင်းနဲ့နိဗ္ဗာန်ရောက်လိမ့်မယ်လို့အလူရှင်တွေရောဓမ္မဆွေတော်မျိုးတော်များရောအာယုံပြုပြီးတော့ဝမ်းမြောက်နိုင်ပါစေဒီလောက်ဆိုရင်ဘုံကံရှိသူတို့ရဲ့ဌာနေသဘောပေါက်ပြီလား ပေါ့ပေါ့မပေါ့ပေါ့ကျုပ်ကတော်မှဖြစ်မှာမနက်ပိုင်းညရင်၈နာရီမနက်၈နာရီတပွဲညနေ၆နာရီတပွဲည၉နာရီတပွဲအမလီမနက်ပိုင်းဗေမျက်နာဗေအတန်နဲ့ဟောမလဲမသိဘူးဟုတ်လားဒေသေတံသုတ္တဗုဒ္ဓေနာသုနေတဝါဓမ္မဒေသနံအဘိနန္ဒနာစေတေနသာဓုသာဒုတိပါတထာ သာရဝတရားနာလာကြပါれမြာရကရမပေါင်းသူတော်ကောင်းတို့တုံးမီသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုဒ္ဓဗျာများကိုပြီးစွာတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏တန်ဒီကံအထံတော်မှဒေသီတံတဆင့်ခံကားဟောကြားအပ်သောဣမံဓမ္မဒေသနံ
ကိုယ်ကိုယ်ကိုယ်ဘုံကံကြီးတဲ့နေရာမှာရောက်နေတာကိုအမတ်တမဲနေရာအမတ်တမဲစားပြီးတော့အချိန်နေကုန်သွားမှဆိုးတဲ့အတွက်ကြောင့်တတိပိနိုင်တဲ့ဣဒယဒေသနာတော်မြတ်ကိုသူနဲ့တဝါကောင်းစွာရုပ်တည်နာကြရကုန်ပြီဖြစ်၍အဘိနန္ဒနာစေတနာအလုံးနဲ့သာရှင်လဝံမြဝန္တာပိတိဖြာကြကုန်လျက်အဘိနန္ဒနာစေတနာ ဟောဒီကိုယ်တော်တည်တုံတော့ရန်ကုန်မြို့မှာအောင်မြင်သူတရားပွဲစဉ်တွေထွက်လာရင်တော့တဏ္ဍာရီကလို့ဟိုရောက်ဒီရောက်နဲ့ရန်ကုန်ကိုတော်တော်နဲတယ်ရောက်လာတဲ့နေလေးကြပြန်တော့လေတရားလေးဟောလိုက်တာတဏ္ဍာရီတော့မပြည့်ရင်လို့အမလို့အမရစိတ်ထဲမှာကြိတ်ခဲကလည်းများကြံရစ်ခဲကြမယ်ဆိုရင်ပရိသတ်ရဲ့အပြစ်တော်တင်မနေပါနဲ့မနှက်ဖန်အစီစဉ်ပြောပါမယ် ဟောဒီကိုယ်တော်မိုးလင်းလို့ရှင်ရွာသာကြီးမှာဟောရမယ်ရွာသာကြီးပြင်းညနေ30ရှင်လမ်းမှာဟောရမယ်အညာဘွဲကြရင်ဟောဒီဘုကံညွတ်မှာဟောရမယ်ဒါကြောင့်မကျေနပ်ရင်တရားတူရာရှိတာစဉ်းစားမနေနဲ့မနှက်ပန်သုံးဘွဲလုံးကိုတာရောက်လို့နာနိုင်ပါတယ်ဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းပြရင်ပရိသတ်ရဲ့ရန်ကုန်နေမန္တလေးတွေဒူရာတွေရှိတာတွေတွေးစရာမလိုတော့ပါဘူး မနက်ဖန်တို့ပရိသတ်နဲ့တရားနာလို့ရပါပြီဆိုတဲ့အကြောင်းပြန်ပြောင်းလို့ရှင်းလိုက်ပါပြီဒါကြောင့်ကြည်ကြည်နဲ့နဲ့ကြည်ကြည်လင်းလင်းရွှေရွှေပြပြဝမ်းမြဝမ်းသာပီတိတွေဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုလို့ခေါ်တော့သူတော်ကောင်းသူမြေလောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကို ဘာသာသုံးကျင်သုံးဝါနှုတ်မြတ်ဟာ၍ကောင်းစွာမသွေကျွင်းလိုက်ကြလီကုန်ရသည်